ချိန်မှာတော့ကျမတို့ရဲ့အသက်တာများမှာအသက်ရှင်တဲ့အခါမှာဘုရားသခင်ရဲ့အလိုတော်တိုင်းအသက်ရှင်မှုကျမတို့ဝိညာဉ်အစာကျွေးမဲ့ဝိညာဉ်နဲ့အတူဘယ်လိုသွားလာရမလဲဆိုတာလမ်းပြပေးမယ်ဆရာဆန်တိုးကိုဖိတ်ခေါ်ပါတယ်ဒီနေ့ရောက်လာတဲ့ညီကိုမောင်နှမတွေမိဘတွေအားလုံးကိုအထူးပဲကျေးဇူးတင်တယ်ဆိုတော့အခုကျွန်တော်တို့နှုတ်ကပတ်တော်နဲ့အတူတူကခွန်အားယူရမှာဖြစ်တယ်ဆိုတော့အခုနားလဲစီခြင်းတဲ့အရာကဘာကြောင့်ရာဆိုတာတကယ်ရောရှိရလားကျေးဇူးပြုပြီးတော့ဝိုင်းပုတ်ရမယ်ဆိုယူခဲ့ပေးပါအဲစင်ပြေမယ်ဆိုရင်ပေါ့နော်အဲ့တော့ဒီကလူတွေညီကောင်မောင်နှမတွေပဲခရိယံပဲဖြစ်ဖြစ်ဗုဒ္ဓဘာသာပဲဖြစ်ဖြစ်ပေါ့နော်မွတ်စလင်ပဲဖြစ်ဖြစ်ဟိန္ဒူပဲဖြစ်ဖြစ်ပေါ့လူတိုင်းလူတိုင်းကဒုက္ခရောက်ရင်လေဖះဖះတတယ်အစဉ်ပြေတော့လေကာရာအိုကေပေါ့နော်ခရိယံလည်းဒီလိုပါပဲအစဉ်ပြေတော့ night club ပေါ့ဓမ္မတချင်နဲ့ night club နဲ့ရောသွားတာရှိသေးတယ်ဒါဟုတ်လားကိုရောကိုချစ်သည်ဆိုပြီးမှအော်ရောကောင်းမှလေးကိုလွမ်းဟုတ်စိတ်ကလေးနှစ်ခုဖြစ်တတ်တယ်နော်ဖြစ်တတ်တယ်သူကလေချစ်ဆိုတဲ့တခြင်းကတော့ဖရာတခြင်းပေါ့ဟုတ်မလားကိုတော်ကိုချစ်သည်မြေတွေပါလိကြာအော်တော်တော်တိုးထီးတယ်ထင်တယ်သွားပြီးတော့ကောင်းမလေးလွမ်းတာဖြစ်တာယောတူယောမတရားဟောတယ်ကျွန်တော်ဟောတော့လေအဲ့ဖွားကြီးရောင်းငူတာပဲတလားအော် तू တော်တော်တိုးထီးတယ်ထင်တယ်လို့ဒီအဖွားကြီးကပေါ့နော်ဒီအမွေးကြီးတော်တော်တိုးထီးတယ်ဘူး तू ငိုတာရက်တဲ့အထိကျွန်တော်ဟောတာဟောတော့ तू ငိုမွေးကြီးနဲ့ပြီးသွားရင်မကောင်းလေ तू ငိုတာတိတ်တဲ့အထိဟောတာဟောပြီးပြီမငိုတော့မဲ့ तू ဟာလေဒါနဲ့တရားဟောချက်ကိုအစနေပြန်ဟောပြောငိုတော့မဲ့သူကလေဟာဒုက္ခပါပဲအချိန်တွေတည်းကြော်အဖွားကြီးကလည်းငိုတော့မပြီးနိုင်ဘာများတိုးထီသွားလဲမသိဘူးပေါ့ပြီးတော့အဖွားကြီးကသွားမေးတာပေါ့အမေကျွန်တော်ဟောတဲ့အထက်မှာဘယ်ဟာတိုးထီလို့အမေအဲ့လောက်ငိုရတာတော့တည်သွားတဲ့ငါသားနင်းနေတူလို့အဲ့ခရီးကသဘောပေါက်သွားပြီလူတွေငိုတိုင်းနဲ့ကျွန်တော်ခွန်မရတော့သူစိတ်ထဲမှာဘသူ့ကိုတရိယာပြီးငုံနေလဲမှမသိတာเนาะအေးတချို့ကလည်းခေါင်းတငိငိနဲ့သိတယ်မလားအရန်ခွန်ရတယ်မထင်နဲ့အိမ်ငိုက်တာလည်းဖြစ်တတ်တယ်เนาะဟောသူခေါင်းငိတဲ့သဘောပေါက်ပြီးမထင်နဲ့အပီးငိတ်သွားတာလည်းရှိတယ်အဲเนาะဒါမျိုးလည်းရှိခင်ဗျားတို့ပြောတာမဟုတ်ပါဘူးဒါဟာတော့เนาะဥပမာပြောတာเนาะဥပမာပြောတာဆိုတော့အခုကျွန်တော်ကျန်တဲ့တင်မယ်ပြီးတာနဲ့ break ပေးမယ်အဲ့ဒီ break တိုင်းမှာမဆုံတင်ရနေပြီးတော့ခုံတော့ချီမွှမ်းမယ်ပြီးရင်ကျွန်တော်ပြန်ဆက်တင်မယ်ပုံမှန်နေ့လေဇာစားတဲ့အချိန်မှာကျွန်တော်ရက်ပေးမယ်နေ့လေဇာစားမယ်เนาะဆိုတော့အခုတယောက်ချင်းစီတိုင်းရဲ့ဘဝတတ်တာမှာသူများယုံလို့ယုံတာတို့အကျိုးမရှိပါဘူးเนาะသူများယုံလို့ကိုယ်လည်းယုံတယ်အကျိုးမရှိပါဘူးကိုတကယ်သိပြီးမှလက်ခံရင်တော့ဒါကောင်းတာပေါ့မဟုတ်လားဘဝမှာတောင်ရခုတ်တာလေမှားသွားရင်တောင်ရဆိုသစ်ပင်ဆိုင်ဖို့ခုတ်တာကိုတောင်ရမလားဆိုတော့ဒီမှာနေလာကြာသွားရင်တောင်ရမိတ်တတ်တယ်နော်တောင်ရခက်တိပ္ပံဆိုင်ဖို့ခောက်တယ်မဟုတ်လားတောင်ရတောင်ရခုတ်မှားသွားရင်ဘယ်လောက်ခံရမလဲတစ်နှစ်တစ်နှစ်အဲ့တစ်နှစ်လုံးဘာမဆိုင်လို့မရတော့ပြီးသွားပြီတောင်ရခုတ်မှားသွားရင်လေတစ်နှစ်ဘာဆိုင်လို့မရတော့သွားပြီအရာအိမ်တောင်ပြုတ်မှားသွားရင်တသက်သွားပြီအရာမြဲမြက်ခွက်ပဲတချို့လည်းအမှားကောင်းပဲပြုတ်ပြီးပြုတ်ပဲနော်ခွလို့နော်ဥပမာပြောတာမှန်သွားရင်ခွလို့ကျလေယွာမခလေးနဲ့မိမနဲ့ဒီရောက်တော့လေ तू ကလူပြိုးလို့လို့ဘာလို့လို့နှုတ်ဆက်ရင်လေ तू ကအိမ်တော်ရင်းစိတ်ဝင်စားသလိုဘာလို့လို့တဲ့ဟာယွာမကလေးတွေနဲ့မိမတွေနဲ့တတ်မလားဟိုကောင်မလေးကလည်းဩ तू ကဘာသာစကားအာရဗီဘာသာစကား तू ပဲရတယ်ဆိုတော့အကူကြီးတောင်းရင်တောင်းရင်နဲ့လေ तू ကြည့်ရတာလေလူလွတ်လို့လို့ဘာလို့လို့နဲ့ဆိုတော့နော်နောက်စကားတွေဘာတွေပြောရင်းနဲ့ယူပြီးသွားရခလေးတွေဘာတွေရပြီးမှနောက်မှသိတယ်ဟိုကောင်ယူအမကလေးနှစ်ယောက်
အဲ့လိုလည်းရှိတယ်နော်ဒါကြောင့်တေးသေးချာမေးရတယ်လူလွတ်လားအိမ်အောင်ရှိလားတကယ်မရှိဘူးပြောတာလေအိမ်အောင်တော့မရှိဘူးတဲ့နောက်မှသိတာသူကမင်္ဂလာတော့မဆောင်သေးဘူးကလေးနှစ်ယောက်ရပြီပြီရမှာနင်းရမေးတယ်အိမ်အောင်ရှိလားဆိုမရှိဘောငါဟာနော်အဲ့လိုမျိုးလည်းရှိတယ်နော်နိုင်ငံခြားရောက်ရင်အဲ့လိုမျိုးတွေဖြစ်တတ်တယ်အဲ့ဒါအဲ့တော့အိမ်အောင်ပြုမှားသွားရင်ဘယ်လောက်ခံရလဲတသက်တချို့လေအဲ့ဒါမှားမှကြောက်လို့စဉ်းစားနေတဲ့အသက်တွေကြီးပြီးတော့ဥပမာပြောတာပါနော်ခွန်းလို့နော်တိုက်ဆိုင်ဥမာခဏနေကြရင်ဆရာဆန်သူစောင်းပြောတယ်ဖြစ်နေမယ်ဆရာဆန်မသိဘူးဒီမှာဘသူအိမ်အောင်ရှိတယ်ကြိုးမသိဘူးမသိဘူးနော်တချို့ကြောက်တာပေါ့နော်ကြောက်အကန့်အားနေလေဒီလိုပြောလို့ငငယ်လေးတွေမပြူကြကြီးလိုက်ပြည့်ပြည့်မှမဟုတ်တော့ဘူးအဲ့လိုပြောဆိုလို့နော်အဲ့ဒါမျိုးပထမလေးဈေးကင်ရတာပါသိမလားဟမ်ဘာညာနော်တပေးပေးက40နာရောက်လာတော့ကဟမ်ဘာရရဖြစ်သွားတတ်တယ်နော်အဲ့ဒါဟမ်နော်ကျွန်တော်ပြောချင်တာဘဝမှာလေအိမ်တော်ပြုမှားသွားရင်ဗါလေတသက်သွားပြီမြေမြက်ခွက်သွားပြီဘာလို့လို့မရတော့ဘဝပြန်စဖို့မလွယ်တော့ဘူးလေဖျားမှိုင်းထာဝရဖျားမှိုင်းထာဝရသွားပြီဘာမှလို့လို့မရတော့ဖျားမှားသွားရင်လေဒါကြောင့်ဒီနေ့ကျွန်တော်ပြောချင်တယ်ဖျားမမှားဖို့အရေးကြီးတယ်တောင်ရခုမှိုင်းဒီနေ့အိမ်တော်ပြုမှိုင်းတသက်ဖျားမှိုင်းထာဝရဒါကြောင့်တေချာရွေးချယ်ငါအဖေမေဒါကိုကိုရငါလည်းကိုကိုမယ်မလုံနဲ့အဖေမေလုံတယ်လဲလုံတဲ့ဟာမျိုးမဟုတ်ဘူးငါအဖေမေလဲစီးတယ်ငါလည်းလဲစီးမယ်ဆိုရင်ဘယ်လိုလုပ်ဒီနိုင်ငံအောင်ရောက်လာမလဲလဲနဲ့စစ်စစ်ကြည့်လေငါဖေကတသက်လုံးလဲစီးခဲ့တာငါလည်းလဲစီးမယ်မိဘမြတ်တာမိဘကိုကြော်တက်နဲ့မကောင်းဆိုရင်ဒူဘဲကိုငါဘယ်လိုရောက်မလဲမဟုတ်လားလဲလဲလဲပေါ့ဒါပေမဲ့ခုလေးမြန်နေပေါ်လာပြီလေလေးမြန်စီးပေါ့မဟုတ်လားလဲနဲ့ဒီပင်လဲတဲ့ဘယ်လိုဖြတ်မလဲဟုတ်တယ်မလားကိုကသေးတာရေမကြီးဘူးကိုညံမရှိတာနဲ့နွားလကားသေးဟာဆက်မိပါတွေလုတ်ခဲ့တာကောင်းပါတယ်ဂျေစုတင်နေမိပါတွေကျွေးမွေးတယ်ကြီးစုတယ်ပြုစုတယ်အားလုံးကောင်းတယ်စင်ပြေတယ်ဒါမဲ့အဲ့ဒါအကြီးကိုကျွန်တော်တို့တသက်လုံးကင်ထားလို့မရဘူးလေမဟုတ်ဘူးလားအဲ့ဒါမိဘတွေကခုံဖနှက်ပဲစီးတာငါတို့ကတို့ပမာပြထုတ်တဲ့ဖနှက်ခုံဖနှက်ပဲရှိတယ်လေပြည်တွင်းပြည်ကိုအားပေးပါလို့အော်နေတာခုံဖနှက်ပဲစီးရတာစစ်စားကြည့်လေဒါမဲ့တော့ခက်ကတိုးတက်လာတဲ့ခါကျတော့အဆင်ပြေတဲ့ဖနှက်တွေတဖြည်းဖြည်းပါလို့ကလေပြောင်းပြောင်းသွားရတယ်မဟုတ်ဘူးလားတာယာဖနှက်စီးမစိုးလေအဖိုးကသူ့ချက်တော့နဲ့သူ့တာယာဖနှက်ကအဆင်ပြေတယ်ငါတို့ချက်တော့နဲ့တာယာဖနှက်ဆိုရင်အဲ့ဒါအရက်ပြောင်ပိုတော်တော်ကုန်မှာကျိုးတော့မတော်တော်ဣမာရတာဖနှက်ခြောက်ကနော်တိတ်မဣခြောက်ကနာတယ်မဟုတ်လားအေးမလွယ်ဘူးအဲ့ဒါခုတ်ဖနှက်စီးရင်တော့အရေးကြောင်ပြေးဆိုဖနှက်ကင်ပြီးပြေးရမှာငါတို့သူခက်နဲ့သူ့နေရာကြိုက်ပါတယ်ဒါပေမဲ့အခုခက်ကတိုးတက်လာပြီမဟုတ်လားတေချာရွေးချယ်ကျွန်တော်ပြောချင်တာလေရွေးချယ်ပါဖရာဘေးဖရာမှန်လဲဖရာဆိုတာတကယ်ရှိလားတေချာလားဒါတခြားရွေးချယ်ရမယ်ခရိယံနေလဲနော်အဖေမေခရိယံပြလို့လိုက်မလုံးနဲ့နော်သေကန်ကြီးအကြီးကျယ်អော်ပြီးသေးရတယ်တချို့ဖះရရှိလို့လားသေကန်ကြီးမှမေးတော့တယ်စံတို့မေးကွန်းဆရာရဲ့ဖះတကယ်တကယ်ရှိလို့လားတဲ့မင်းမေးတဲ့မေးကွန်းတိုင်းပဲမင်းအကျင့်နဲ့အောင်ငါဖြေရမယ်ဆိုတော့မရှိပါဘူးကွာကျွန်တော်လည်းထင်သားပဲတဲ့သေသွားရောအဲ့ဒါမလို့ तू လည်းမရှိဘူးလို့ခံစားတယ်မလား तू မရှိဘူးလို့ခံစားတယ်ရှိတာပေါ့လို့ပြောတော့ तू ရံဖြစ်အောင်မယ်သေကန်ကြီးရံဖြစ်ပြီးသေမကောင်းပါဘူးတချို့လေအဖေမေခရိယံဆိုတော့သူလဲပါဖြစ်လဲခရိယံခရိယံဖျောက်သူတိလားမတိဘူးသူတိတာအရွယ်ရောက်ပြီးရေလည်းပြည့်စင်မယ်အရေးပြနှစ်ချင်းခန္ဓာပြောတာဆရာတက်လဲတက်လာဩဩပွဲတော်စားရတယ်ပေါမုတ်နေနေနဲ့ဖြော်ရည်လေးနဲ့ဘာလို့စားသူမသိဘူးသူတိတာတက်လာတခါတက်စားမယ်ဒါပဲခွက်ကလေးနဲ့ခုံမရောက်ဒီမရောက်လေဘယ်မှမအရသာလည်းမခံလိုက်ရဘူးလက်မလားကုံသွားခရစ်တော်အောင်မေဘာအောင်မေမှာဩခရစ်တော်အောင်မေဘာအောင်မေခရစ်တော်ပေါ်တယ်တကယ်တော့အကြီးကျယ်ဒုက္ခရောက်လာတဲ့အခါကျတော့အဲ့ခရစ်တော်ကိုသတိရနိုင်လားမရနိုင်တော့ဖះဆိုတာရှိလို့လားဒါ၄ဖြစ်လာတာလေဒါကြောင့်ဒီနေ့ကျွန်တော်ပြောချင်တဲ့အဓိပ္ပာယ်ကဖះသခင်တကယ်ရှိသလားသိကြလားအဲ့ဒီဖះအသက်ရှင်ရလားသိကြစဉ်းစားတော့အဲ့ဒီဖះတကယ်ရောအသက်ရှင်ရလားခမည်းတော်တကယ်ကယ်လို့လား तू ရှင်တာတော့ဟုတ်ပြီ तू ကခမည်းတော်ကယ်လို့လားဒါလည်းယေကြည်သေးတယ်လေနော်ဒါကြောင့်မလို့ဒီမှာရှိတဲ့မိဘညီကိုမောင်နှမဒီနေ့ကျွန်တော်ဖရာသခင်ရှိတယ်မရှိဘူးဆိုတာလေးကိုကျွန်တော်ပြောမယ်ပြီးရုပ်သိမ့်နဲ့မရုပ်သိမ့်ဆိုတာလေးကိုကျွန်တော်ပြောမယ်
โอเคตรุเลยอาจารย์สิ้นซะเลยนี่ไว้โหสิ้นแท้ไว้บุกก็ปูมาจี้นี่ดล่ะบ่เนาะตรุဒီပေါ်မှာတင်ကျိုးသွားမလားကျွန်တော်ပြောတယ်ကျွန်တော်ပေါ်မှာပြရလာတာကျွန်တော်တကယ်အိန္ဒိယလူမျိုးဆိုသူမယုံဘူးသူကျွန်တော်လေဟောဘာမှကျွန်တော်ပဲဘာမှနဲ့တူနေလို့လားမပြောတတ်ပါဘူးเนาะကျွန်တော်အဖိုးသားမယူသားရင်သူနဲ့ကျွန်တော်တော့မှတော်ဝန်ကွဲအမေတွေဖြစ်နေမလားမသိဘူးသူကလည်းအိန္ဒိယလာတယ်ကျွန်တော်ဖိုးလည်းအိန္ဒိယလာတယ်ဆိုတော့ရတယ်ခုဘယ်နဲ့နေတူပြီလားโอเคဒီတိုက်ပြီးရောက်တဲ့ဗမာပြည်သားတွေဘယ်လောက်များသက်သာရှိလဲမသိဘူးကျွန်တော်ဗမာပြည်ကလာတာဒါပေမဲ့ကလာအစစ်ဆိုသူမယုံဘူးโอเคရပါတယ်မလဲပါဘူးမလဲပါဘူးမလဲပါဘူးအောက်ကလူတွေလည်းဖြည်းဖြည်းပဲဖြည်းပေါ့ဟမ်လက်များလဲသွားမလားဟုတ်လားဩအေးနိုင်ငံကြားသပွဲဆိုတော့နိုင်ငံကြားဝိုက်ဖို့ငါလည်းဖြည်းဖြည်းပဲလမ်းလျှောက်မယ်လေမလှုပ်အောင်ဒါဆိုတော့တဲ့တက်တာဟုတ်တယ်တချို့လူတွေပြောတယ်ဆရာတဲ့တရားဟောရင်မတက်ရပြီတနေရာမှာဟောပါတဲ့ကိုသွားတီသွားနေကြည်ရတာကောင်းမှုတွေတဲ့တရားတော့မဟောရသေးဘူးသူတို့ကကျွန်တော်စီကန်းချက်တွေတတ်မှတ်ကိုသွားတီသွားမဟောနဲ့တဲ့ကောင်းမှုတွေတဲ့တယ်မှာပြောတာမဟုတ် TV ကြည့်တဲ့လူတွေပြောတာလေ TV ကြည့်တဲ့လူတွေကျွန်တော်အဲ့လိုပြောတာအဲ့ဒါနဲ့ point တက်ပြီးတော့ဆက်တရားကြည့်ရန်နာထောင်လို့ကောင်းနေတယ်ဒါကြောင့်ခေါင်းမှုလို့တဲ့ဘာလို့လဲ TV မကြည့်ဘူးတဲ့အတန်မဲ့နာထောင်နေတယ်တခါလေအမူရာကြောင့်သူများရီးတဲ့အခါကျွန်မမရီးရလို့တဲ့ပြန်ရီးပြီးတော့အဲ့နာပြန်ကြည့်တယ်တဲ့သူကလည်းရီးချင်တာဟမ်တချို့လည်းခွန်ရလို့လာတာမဟုတ်ရီးရလို့လာတာတခြားနင်းသွားတယ်အဲ့ဆရာရန်ရီးရတာတဲ့လူများဟန်သမင်းသားကြတယ်ကကောင်းပြီစဉ်းစားမယ်ဖယားဖယားဆိုတဲ့စကားလုံးစဉ်းစားမယ်ဖယားမှာနှမျိုးရှိတယ်ဖယားမှာလေဟာတိုးတက်ပြန်ပြီဒီခေတ်ကကောရင်သူဒုတိယဆောင်ကြည့်အောင်ကောရင်သူဒုတိယဆောင်ကောရင်သူဆိုတော့ဓမ္မသစ်နော်ခဏနေကဘာဝတ်နေစရှာရင်တော့ပြီးရောတာဒုတိယဆောင်အခန်းကြီး4 section 18နှစ်ကော4 section 18ကျွန်တော်ဝမ်းတာတယ်နော်ဒီမှာလာပြီးကျန်းစာသင်ရတာဝိုက်ဖို့အကြီးသင်ရလို့အမေရိကန်နိုင်ငံလေအကြီးနော်ဒီအမေရိကကြီးကလေအကြီးကြီးအဲ့မှာရှိတဲ့ခရိယာနေလေဝိုက်ဖို့တက်တက်လေးပဲသုံးတယ်တက်တက်လေးတော့မှသူကကြိုက်ပြီးတော့ရေးရတာမဟုတ်ရေးလိုက်သူကလေတိုက်တယ်လို့ပဲလွတ်လွတ်မစိုးဘူးဒီနိုင်ငံဒူဘိုင်ကဝိုက်ဖို့တော်တော်ကြီးတယ်ကျွန်တော်အဲ့လိုကြီးဝိုက်ဖို့ကြီးမှကျွန်တော်သဘောကျကောင်းကောင်းရေးလို့ရတယ်ကက်ဖတ်ပါအောင်ဆက်ခွန်ဆက်ရှင်းအကြောင်းမူကားရပြီလိုက်ဆိုအောင်မျက်မှောက်၌ထင်ရှားသောအရာတို့သည်ခဏသာတည်၍မထင်ရှားသောအရာတို့သည်အစဉ်အမြဲတည်ကြောင်းကိုငါတို့သည်မှတ်လျက်ဟုတ်ပြီကဲအပကြည့်မယ်နှမျိုးရေးတယ်နော်မျက်စိနဲ့မြင်ရတဲ့အရာမြင်ရတဲ့အရာဘယ်လောက်တည်လဲဘယ်လောက်တည်လဲခဏပဲတည်တယ်မျက်စိနဲ့မမြင်ရတဲ့အရာဘယ်လောက်တည်လဲအစင်အမြဲတည်တယ်အတိဘယ်ကအစင်အမြဲတည်တယ်ဆိုတော့ဗာလဲထာဝရခဏပဲတည်တယ်ဆိုတော့ဗာလဲတင်္ခါရတင်္ခါရပြအောင်ပြောတဲ့ဒူဘိုင်ကမစိုးဟိုတလောကလေနိုင်ငံခြားမှာသွားတင်တာဗမာတွေလေဗမာတွေကဗာပြောပရာဟိတကိုပြောတာပရိပခဖြစ်သွားတာနိုင်ငံကြရောက်တာကြာတော့လေပရာဟိတသူမပြောတတ်ဘူးသီလားငါတို့တဲ့စေကံနဲ့ပရိပခဖြစ်တယ်တဲ့ဆုတောင်းပေးပါပရာဟိတလုပ်တယ်ပြောတာလေပရာဟိတမပြောတတ်ဘူးပရိပခတဲ့နော်
ကဲမျက်စိနဲ့မြင်ရတာဘာလဲခဏမမြင်ရတာထာဝရကဲဒါဆိုဒီမှာရှိတဲ့ညီကိုမောင်တော်ကနည်းနည်းဖြေကြည့်အောင်မျက်စိနဲ့မြင်ရတဲ့ဟာနှစ်ခုသုံးခုပြောပါအောင်ဘာတွေလဲရေဘူးရေဘူးရေဘူးမြင်ရတယ်ဟုတ်ပြီဘာလဲဘာလဲပိုက်ဆံအချာကြီးစဉ်းစားတော့ကိုကလာလို့ပြောတော့နည်းနည်းခက်တယ်ဟုတ်ပိုက်ဆံဆိုတော့ကလာစကားပါနော်ဟုတ်ပြီငွေမြင်ရတယ်ရေဘူးမြင်ရတယ်မြင်ရတယ်လေအများကြီးပေါ့ဗျအိမ်ကားမဟုတ်လားရွှေငွေဒါတွေအလုံးမြင်ရလားမြင်ရတဲ့အတွက်ဘယ်လောက်တည်လဲမမြင်ရတဲ့ဟာပြောပါဦးမမြင်ရတာလေပြီးတော့ဝိညာဉ်ဝိညာဉ်စိတ်ပြီးတော့အတားဟမ်အလင်းအေးရမဖြစ်နဲ့ရမဖြစ်နဲ့သင်နာလာပြီးရဖြစ်မကောင်းတယောက်ကအလင်းဆိုတော့မင်းတော့လင်းမရှိဘူးဟုတ်တယ်တင်းတက်ပါတင်းတက်မြတ်မြတ်တက်ရပြစ်ကုန်တာအကြောင်းခရစ်တွေတင်းတက်မလို့လေဘာလို့ပျော့ပွဲစားဘွေငါချက်စားရတဲ့စားငန်သွားစိတ်ရှည်တဲ့ရေရောပြီးစားတယ်တင်းတော့ရံပြစ်တယ်တော့မလုံးနဲ့ကဲကဲဝိညာဉ်မြင်ရလားမမြင်ရဘူးလူတိုင်းပြောတဲ့စကားရှိတယ်ငရဲငရဲကြည့်မယ်ငရဲကိုစောက်ထုတ်ငရဲကိုချုပ်ကတ်မြင်ရလားကို့ဆူတဲ့အဖွားမကြီးအဖွားရောက်ဖို့လိုလားမကြီးပိုးတွေခမ်းပါအဖွားဆူတယ်ငရဲကြည့်မယ်သူကြီးပြောရင်အဖွားရောက်ဖို့လားလို့မကြည့်ဘူးဟုတ်တယ်လေသူမြင်ဘူးပဲနဲ့သူကပြောနေတာအာပြဿနာတက်ပါလားရှိလားရှိလားမရှိဘူးလားတကယ်ရှိလားရှိတယ်မြင်ရလားမမြင်ရပဲရှိရင်ဒါဝရဝိညာဉ်မြင်ရလားရှိလားရှိတယ်တကယ်ရှိလားရှိတယ်ရှိတယ်နော်ကျောင်းထဲမှာဝိညာဉ်ရှိတယ်လေရှိလို့ဒီမှာထိုင်စကားပြောနိုင်တာပေါ့မဟုတ်လားနှစ်ပွဲသုံးပွဲသွားနှွှဲတာဝိညာဉ်ရှိလို့ပေါ့မဟုတ်လားဟောဘကအတိတသိန်းကောင်းပြောလိုက်သေးတယ်အရန်စားလာတော့လေနီးလေကြထွက်ကျွေးဦးမှာတဲ့ဒါမကျွေးဦးထင်ပြီးဆွတ်စားတယ်ထင်နေတာဟောနော်သူကပြီးပါတယ်နီးလေကျွေးမှာဗမာပိုက်ဆိုတာအမလေးလူလူတို့ချက်လို့ချောင်းလို့ရတယ်ဟာနော်အင်းကဲဝိညာဉ်ရှိတယ်ရှိလို့တမထိုင်နိုင်တာဗောဝိညာဉ်မရှိရအကုန်လုံးဟုတ်တယ်မလားတဏှာသွားစုပို့ရတော့မလားဝိညာဉ်ရှိတယ်မြင်ရလားမမြင်အောင်နှလုံးနှမလားကြောက်ကတ်မလားအစာအိမ်မလားမျက်လုံးမလားမြင်ရလားမရှိလားရှိတယ်မျက်စိနဲ့မမြင်အောင်ရှိတယ်ဓမ္မရရင်အကုန်ကြည့်လို့ရတယ်ဒါပေမဲ့ဝိညာဉ်ရှာလို့မရဘူးဓမ္မဟုတ်တယ်နော်သွေးကြောဘယ်နှကြောရှာလို့ရတယ်အယိုးဘယ်နှချောင်းရှာလို့ရတယ်အဆိုင်ဘယ်နာသွေးကြောကျင်းလာဘယ်နာကျင်းလဲဘယ်နှရာခိုင်နှုန်းကျင်းလဲအကုန်ရှာလို့ရတယ်အခုခက်ကဒါပေမဲ့ဝိညာဉ်ရှာလို့ရလားရှိလားရှိတယ်ရှိတယ်နော်မဟုတ်လားဒါကြောင့်မမြင်ရပဲရှိမှလဲထာဝရထာဝရထပ်ပြောမယ်ဒုက္ခချမ်းသာပေါ့ဘာပုံလဲကောင်းကင်နိုင်ငံလို့လည်းခေါ်လို့ရတယ်စကားသုံးလုံးမမားဖို့လို့တယ်နိဗ္ဗာန်လို့ခေါ်လို့မရဘူးနိဗ္ဗာန်မဟုတ်နိဗ္ဗာန်ဆိုတာနဲ့မတူဒုက္ခချမ်းသာပေါ့မျက်စိနဲ့မမြင်ရဘူးရှိလားရှိတယ်မမြင်ရဘူးရှိတယ်သူကအဲ့ဒါဒါကြောင့်သူလည်းဘယ်လောက်လဲထာဝရဖယားဖယားမှာနှစ်မျိုးရှိတယ်ဒီမှာလည်းဖယားမျက်စိနဲ့မြင်ရတဲ့ဖယားမျက်စိနဲ့မမြင်ရတဲ့ဖယားမရှိဘူးလားရှိတယ်မျက်စိနဲ့မြင်ရတဲ့ဖယားဆိုရင်ထာဝရလားသင်္ခါရလားမျက်စိနဲ့မြင်ရတဲ့ဖယားသင်္ခါရလေယေရှုပုံလေယေရှုပုံကတ်ထားတာဘုရားเจ้าမှာမြင်ရလားမြင်ရတယ်အာမရဘူးတိုးလေးတစ်ကောင်နဲ့ထပ်တစ်ပုတ်ကတ်
မြင်ရလားမြင်ရတယ်မပြီးသေးဘူးသူငယ်တော်မေတော်မာရီကတခါတည်းပွေတာဘီနာမှာမာကုပညာရှိဘယ်နှပါလဲဘယ်နှပါလဲဟုတ်လားဟာဟုတ်တယ်ဟာသုံးပါလားအမဟုတ်လားကောကိုပြောကောကိုမဟုတ်ပြောတဲ့တော်ကျွန်တော်လေးကျန်းသာဖက်တာ3ပါလို့တခါမတွေ့ဘူးမပြောတတ်ဘူးလေနော်ခင်ဗျာကျန်းသာမှာ3ပါပိုင်ပေါင်းလို့နော်ဒါဆရာကြီးကလေမကုမြာကြီး3ပါပဲဟောတယ်တော်ဘာလို့လဲတော်ရွှေရဲ့ရောဘန်မူတိုင်အ3မျိုးဆက်ကတ်တယ်ဆိုတော့3ပါပဲနေမှာပေါ့အဲ့လိုထင်သားတာဒါကတော့မကုပညာရှိပဲမကုပညာရှိတော့ဒီအဲ့လိုပဲပါတာ3ပါမပါဘူးနော်ဒါပေမဲ့ကျန်းသာမှာမပါတာကိုအတိအကျပြောနိုင်တာခရိယာမယ်ကျန်းသာမှာပါလေဟာမသိတာသူတို့ပဲအရာမပါတာကိုအတိအကျပြောတယ်ခရိယာတော်တယ်နော်မပါတာကိုသူအတိအကျပြောတယ်ပါလေဟာဆိုသူမသိတော့ဘူးဟောဝမ်းမနစ်နဲ့တကပါလုံးဗမာပြည်သားခရိယာအဲ့လိုပဲခံရမောအမေရိကလူလည်းအဲ့လိုပဲသုံးပါပဲဝမ်းမနစ်နဲ့ဆစ်ဒနီမှာလည်းသုံးပါဂျပန်သုံးပါယာမဖြစ်သေးတယ်တော့ပါပါဆိုလေဒီစမ်းရှိပါဦးဆိုတော့အဲ့ဒီယေရှုကိုဖခင်တတ်မှတ်တယ်လေအတင်းပြောကျင်တော့မှဆူတောင်းခမ်းမှမပြောဘူးပုံရှိတယ်ဖခင်ရှိမိဖို့ကြောင့်မှတတ်တွေ့ကြပြီးမှဇလန်းသိမ့်မှယေရှုပုံရှိ ሁ လာတယ်ဖခင်သခင်တည်ရလုံမိတဲ့ပြည်နဲ့မတည်ပဲလုံမိတဲ့ပြည်ကိုခွက်လွတ်တော်မူပါအဲ့ဒီယေရှုပုံကဖခင်လားဟုတ်လားမပေါ့ဘူးဘယ်ဟုတ်မလဲလူကသူ့အဲ့ဒါပကြီးဆွဲလိုက်တာလေပကြီးဆွဲပြီးမှအဲမျက်လုံးလေးကိုအယောင်တစ်မျိုးချေလိုက်မဟုတ်လားပြီးမှပတ်စံလို့တဲ့အခါကျတော့လူငယ်ဖန်းဆိုရောင်းချပလိုက်တာယေရှုပုံလေးဘာလုပ်လိုက်လဲရောင်းစားပလိုက်တာယူဒတ်ကတော့ရောင်းတာ30ပဲရဒီနေ့ခရစ်ယာန်တွေရောင်းတာအများကြီးရတယ်ယေရှုရောင်းစားတာလေယူဒတ်ကတော့ဆိုးတယ်ခရစ်ယာန်တွေအမလေးပြကြရင်မကလိုက်ရောင်းလိုက်တော့ချိန်မှာကလိုက်ရောင်းလိုက်ခမယောက်ပြောတာမဟုတ်တော့ခုနကတိုက်ဆိုင်အဲ့ဒါဖျားဖြစ်နေတချို့တွေတတ်မှတ်တယ်လေကိစ္စမရှိပါဘူးတတ်မှတ်ပေါ့ဒါပေမဲ့အဲ့ဒါမြင်ရတဲ့အတွက်ကြောင့်အဲ့ဒါဘာလဲသင်္ခါရပြန်ပြောမြင်ရတဲ့အတွက်ကြောင့်ဘာလဲဒါပါပဲမြင်ရတာအလုံးသင်္ခါရမကျေနပ်ရင်ပြမြင်ရပြီးသင်္ခါရမဟုတ်တော့ပါရှိတယ်အလုံးသင်္ခါရလေဟုတ်လားမဟုတ်လားမျက်စိနဲ့မြင်ရတာအားလုံးကိုယ်ခန္ဓာမြင်ရလားကိုယ်ခန္ဓာလေးသင်္ခါရမဟုတ်လားသင်္ခါရဘော16ဆက်ကွန်ဆိုအမလေးတင်းမျက်နှာကြီးလေလာမျက်နှာမတင်အောင်ချောနေတော့တင်း45 50 55ဟာမျက်နှာကြီးလေတက်သူတွန့်လာတွန့်မှကြောက်လို့ဝေးရမဟုတ်ပြီအဲ့တော့ထလာတော့ပါဖောင်းကားနာစံတိုးတင်တယ်လားရင်းရင်နဲ့ကုန်ရွယ်ဩအဖိုက်တယောက်စီဆိုတယ်ကြီးစရာရမ်းပြောနေတဲ့မနေ့တရောင်လှုပ်ထားတာတဲ့တရားထွက်တော့ကိုကြကုန်ပြီတဲ့မကြီးနဲ့ပေါ်လို့မကြီးပဲနေတာပဲတဲ့နေရာတော့ပြောတော့ဘယ်ရမလာတဲ့ဆက်ဖြစ်တယ်လာလဲတက်သေးတယ်ဆွာသွားတာညံ့ကြီးလို့တဲ့သူ့မှာမနေ့ထိန်ထားတာတဲ့80 80လောက်ဖြစ်သွားရင်လက်ညှိုးထိုးလိုက်ရင်ဘာဖြစ်လဲအယိုးချောင်းကြီးကြတာအသားတွေကတော်လုံးကြသွားပြီလေသွားပြီလေလက်ရမ်းလိုက်ဘလက်ဘလက်နာသင်္ခါရပေါ်လာလားပေါ်လာတယ်သင်္ခါရလေဒီကိုခန္ဓာပါလဲမြင်ရလားမြင်ရရင်သင်္ခါရပေါ်မဟုတ်လားဝိညာဉ်မြင်ရလားငရေမြင်ရလားဒုက္ခချမ်းသာဘုံမြင်ရလားဖရားမြင်ရလားအသက်ရှင်တဲ့ဖရားမမြင်ရဘူးမမြင်ရတဲ့ဖရားဆိုရင်ဘာလဲထာဝရထာဝရဒါလေခရိယာမဗုဒ္ဓဘာသာမမွတ်စလင်ဟိန္ဒူမမဟုတ်တော့လူတိုင်းအတွက်ပြောပြတာလူတိုင်းနော်အလုံးအတွက်မှန်တယ်လေဒါအလုံးအတွက်ပြောတာပါအဲ့တော့လူဆိုတာဓမ္မနှစ်ခုပေါင်းထားတယ်မှတ်တာလူဆိုတာဘယ်နှခုပေါင်းလဲနှစ်ခုဘာနဲ့ဘာပေါင်းထားလဲဟမ်ဘာနဲ့ဘာပေါင်းထားလဲသင်္ခါရနဲ့အဲ့နကုဆက်ထားတယ်လူကမဟုတ်လားမြင်ရတဲ့အပိုင်းရှိတယ်မမြင်ရတဲ့အပိုင်းရှိတယ်လေအဲ့နကုပေါင်းထားတာလူ
နှစ်ခုပေါင်းထားပြီနော်မမြင်ရတဲ့ဘက်မြင်ရတဲ့ဘက်သင်္ခါရနဲ့ထာဝရပေါင်းထားတာတယုတ်ပြပြကလားပြပြမဟုတ်လားဗုဒ္ဓဘာသာပြခရစ်ယာန်ပြပြအလုံးနှစ်ခုပေါင်းထားတာတရက်ကြိုက်မြင်ရတဲ့အပိုင်းဟာသင်္ခါရကဘယ်လိုသွားလိုက်မလဲအဲသင်္ခါရကသင်္ခါရကိုသွားလိုက်ပြီတခုတည်းရလိုက်လာပို့လိုက်တခုတည်းရလိုက်လာပို့လိုက်အစိုးတိုင်းပြီးလဲစဉ်းစားတနာတူလည်းသူပြောမသူမသိသူဟမ်ဒါနိုင်ငံเจ้าမှာကျဆက်တင်ရတာပြောဖို့ကောင်းတယ်ဗမာပြည်သူသူစိတ်ဆိုးမှာလေပြောတာပြောငါတို့လည်းငါတို့မသိအောင်ပြောရင်ပြောနေမှာမဟုတ်လားဒါအရင်မှခြေသွားပြီပေါ့ဒါကဲစဉ်းစားမယ်တင်ခါရကဘယ်လိုသွားမလဲတင်ခါရကိုမဟုတ်လားကိုရင်သွားတော့သူများပို့တယ်သူများရင်သွားတော့ကိုလိုက်ပို့လိုက်တယ်ပြီးတာပဲတယောက်တည်းလေးပဲလေဒါအတုဘမှာကျွန်တော်ဟောတယ်အတုဘရောက်နေအကောင့်ချက်တင်းရကောင်ရေကြီးတဲ့မှာချက်ရိုက်ဖွင့်တက်တာတရားဟောတော့မယ်အလုံးလာကြည့်မကြည့်မကြည့်ငါအတုဘမချဘူးလာကြည့်ကြည့်ပြီးမှငါချမှာမချမချင်းသူတို့ပြန်လို့မရဘူးလေတယောက်ပြီးတယောက်လာကြည့်ကြည့်ပြီကျွန်တော်စကားတခွန်းပြောမယ်ပြောပြီးနောက်ဆုတ်တော့ရပြီကျွန်တော်ပြောတယ်အခုငါတို့အားလုံးသူ့ကိုကြည့်တယ်နောက်တစ်ချိန်ကျရင်ငါတို့ကိုသူများကြည့်လိုက်မယ်အမလီတယ်ဟုတ်တယ်လေတရကျကိုလည်းအဲ့လိုတစ်တာလေးနဲ့မဟုတ်လားပြောချင်တာလေအခုတော့တို့အားလုံးသူ့ကြည့်တာပေါ့တရကျကိုလည်းအဲ့နေရာရောက်မလားရောက်မှာကြိုက်လဲမကြိုက်လဲသဘောတူလဲမတူလဲအဲ့နေရာတော့မရောက်ချင်လို့မရောက်လို့ရောက်မှာပဲလေမဟုတ်လားအခုသာနေသွားရင်ငါ့ကိုခေါ်တော့ငါဆောင်နေတူတူသွားမယ်ပါညာအဲ့ဒီလေသွားတဲ့ခါကျဘယ်သူမှငါလဲလိုက်မပြောလားပြောတော့ဦးအမလေးအခုသာမလေးသမင်းစားမဆောင်လို့တဲ့ဒေါသတွေထွက်ပြီးတော့နောက်ရင်တော့ပြုတ်တော့မလို့ပါလို့လို့နဲ့သမင်းလေးစားတာမဆောင်လို့ဒေါသတွေထွက်နေไอ้ไอ้ตัวแรกอ่ะบ่รู้แหละไล่มะล่ะไอ้จ้ะတော့บ่ไม่ตัดได้มอล่ะตั้วบ่เบ็ดตัดได้อเมียนซုံးปู่จ๋าดาเว้ยลิมอล่ะเนเน่จ่ายอนันต์ถั่วล่ะတော့มาอะตุบะตะคูฉะเลยจนเตนันตาเนี่ยจนอ่ะโหติยกละไม่ค่อยอูโหคริยะนี่บ่รอดจ้อไม่ค่อยจ้ออะตุบะลิอะเซมบีฟงเซจ้ออะละกะฉูไปเลยมีจีนามาลิจ้อบ่ไม่ค่อยฟงเซไล่อะตุบะฉะไปมั้ยอะตุบะฉะไล่เอาเถอะลือได้ลุบ่ไม่อยู่ตุบ้ามันပြောတယ်ဟုတ်လားဘလို့တူရအဲ့တော့လူတွေကဝါကြီးကြီးလုံးတယ်မလေးအတုပဲချတဲ့လုံးပေါ့နင်ဘုရားကြောင့်မှတော့တက်တယ်နော်နင်တင်ငါအတုပဲမချဘူးတင်းစရာတွေကသူအေးတဲ့သူကလည်းဈေးကြိုက်နေသေးတယ်နော်အောင်စရာကောင်းတယ်အတုပဲချတာကောင်းပါတယ်ကလှုပ်ပြလိုက်ပေါ့သူများခက်ခဲတယ်မဟုတ်လားစင်မပြူလှုပ်ပြလိုက်ဘလောက်ကောင်းလဲခရီးရနေအတုပဲချတော့မြကြီးကြီးနေသေးတယ်နော်တခါတယ်အဲ့တော့ကျွန်တော်တော့မဘာမလို့မခရီးရမဟုတ်လဲရတယ်တကြူပေးမယ်ဘာဖြစ်လဲခက်ခဲကိုကြီးမှာပေါ့ငါတို့ကိုကြီးတဲ့လှုပ်လှုပ်ရမှာလေသူများခက်ခဲနေမဟုတ်လားကိုကြီးရမှာပေါ့ကိုကြီးပေးတယ်တရကျော်ကိုတင်နန်းသားနဲ့ကိုလေကျွန်တော်ကျန်းစာတင်နန်းမြဲရှိတယ်ကျွန်တော်မှာအဲ့တင်နန်းသားနဲ့တော့ကွက်ကိုမြေကြီးတူးတက်တာရိုက်ခပ်ပေါ်ပေါ်နဲ့တက်တာတလုံးမှားလာလာပပလှုပ်ပြီးတော့မှထက်ကွက်ကိုဆွဲသွားပြီးပြီအမျိုးတွေရှိလားရှိအမထားဆူတောင်းပေးမယ်အမျိုးတွေတရားတွေဘာတွေဟောမယ်ဘယ်အမျိုးမှမရှိတဲ့ဘာမှတချင်းဘာတွေစိုးမနေနဲ့တော့နော်ခရက်ထက်လိုက်တော့ဘောလဲဆိုလို့ရှိရင်သူကလည်းအမျိုးရှိမှလည်းခွာပေးရတာလေအမျိုးမှမရှိတာငါတို့လည်းဘယ်သူမှမသိတာမဟုတ်လားဆိုတော့ဘယ်သူကသွားပြီးတော့နှစ်သိမ့်မလဲငိုတဲ့လူတွေတရားမရှိဘူးမြန်မြန်ပြီးပြန်ကျင်တာပဲရှိတယ်လေဟုတ်လားအဲ့ဒီကျမတချင်းငါးပိုက်ကိုအစဆုံးဆိုရင်တော့ဒေါသထွက်မှာအဲ့တော့ကျွန်တော်ခြေလေးတွေနည်းနည်းပိန်နေဒါနဲ့ပဲကျွန်တော်တို့ကသွားတော့အတူပဲသွားမအကောင်းကြီးသွားမတော့ဟာသူသမီးတွေဖတီးဝိုင်းဆွဲတော့အဖေကောမသွားနဲ့ပါညာဝိုင်းဆိုတော့ကျွန်တော်ကောင်နေရပိန်ပိန်လေးလေကိုပါအခောင်းနဲ့ပြန်ရောက်တော့မှာဟာဟောဖတီးတယ်မျိုးရဝိုင်းဆိုတော့ဟာကျွန်တော်ကောင်နေမနိုင်တော့အဲ့ဒါနဲ့ဟာမုံမလုံးနဲ့မလုံးနဲ့ညီလေးမုံချချချညီလေးတော့မလုံးနဲ့တော့ချလိုက်ချလိုက်သူတို့ဖေသူတို့ရမ်းချစ်တယ်လို့မလုံးနဲ့မလုံးနဲ့ထားလိုက်ထားလိုက်သူတို့မှသဘောမတူတာလို့မတကြိုးပေးနဲ့နော်ထားလိုက်ထားလိုက်သူတို့သဘောမတူဆိုတော့အလုပ်လုပ်တာမကောင်းပါဘူးလို့ငါတို့ပြန်ရအောင်လို့အဲ့ကြမှာသမီးကမဟုတ်ပါဘူးဆရာအေးယူသွားပါကလူကလည်းအဲ့လိုလူကယူမယ်ဆိုတော့အတင်းဆွဲတယ်မဖေကိုခေါ်မသွားနဲ့ပါညာဟိုကပိန်ပိန်လေးတွေလေ
ဟိုသူဆွဲကိုဆွဲနဲ့ကိုပါခေါင်းနဲ့ပေါင်းသွားတော့မှာထားလိုက်ဆိုတော့အဲ့ကြမှာတိတယ်လေအနံ့ထွက်တော့မှာဘုပ္ပါဆရာလေဆရာတို့ကလည်းနည်းနည်းပါးပါးခွန်အားတော့ပြေးသွားပါတယ်ဟာပေးမှာပေါ့နေရာလောက်ဆွဲနေတော့ငါတော့ဘယ်လိုလုပ်မလဲကြိုကြိုပေးတယ်ကျွန်တော်ကဘာမှမခံဘူးတင်ခါရတော့ဒီမှာလမ်းဆုံးမယ်လေဟုတ်လားဘယ်ဘာသာမဆိုလေဒီမှာလမ်းဆုံးမလားတင်ခါရဆုံးမလားတင်ခါရဆုံးမလားဆုံးမှာဝကီရှူလေးထည့်ပေးလိုက်ရတယ်ထည့်အဲ့မှာပဲဆုံးမှာနက်တိုင်းကျောင်းရှာတီးပေါ့နက်တိုင်းထည့်ပေးလိုက်ဓမ္မပဲပိုးကောင်နေစားသွားမှာမဟုတ်လားတချို့ကလည်းကွက်ကိုကျင်းနေအောင်လေးခဏနေအောင်လေးခေါင်းနဲ့နဲ့စောင်းနေလို့တဲလိုက်ခေါင်းနဲ့နဲ့တဲလိုက်တဲပြီးမှတချို့ကလည်းမဟုတ်ခြေထောက်နဲ့နဲ့ပြန်လို့ကြီးအကြီးတဲ့ပေကျိုးနဲ့ဒီဂရီနဲ့တိုင်းညင်သေးတယ်အကဲ၍တို့ပမာပြည်ဆိုလို့ရှိရင်ဌာနဆိုင်ရာဘာညာအလုပ်လုပ်လဲဆိုမိစ္ဆာပြန်သေးတယ်မဟုတ်လားဒီနေ့နေစားပြီးမင်းကလုံကနေပြီးပိုင်ထုတ်ပလိုက်မင်းဒီအလုံးနဲ့ဘာမှမဆိုင်တော့တော့ဘရောမလာနဲ့ပါညာဟုတ်တယ်လေသူကလာခိုင်းလဲသူကမလာပါဘူးငါမလာပါဘူးဒါပေမဲ့အလုံးသဘောရပြောရတာပေါ့နော်ဒါသူတို့မမားပါဘူးဒါပေမဲ့ငါတို့ခရိယန်နေကြတော့လေဒီလိုမယုံဘူးလေသူတို့ကသူတို့ပြောမမားဘူးဒါပေမဲ့ဟိုဘက်တောင်းကခရိယန်ရေလေဝန်းနေနေသလားဒီနေ့နေစားရင်ဒီလုံကလုံကနေထုတ်ပလိုက်ပြီးအလုံးနဲ့မဆိုင်တော့လုံကနေခွတ်အကုန်ပြန်တော့သွားလို့ရသွားတော့တော်ဟောငိုရခရိယန်လေကျွန်တော်တို့အတင်းကိုတင်သားလည်းမဟုတ်လို့လေဟိုတော့ခေါင်းခေါက်ပလဲတော့မှာကျွန်တော်အလုတ်ထုတ်တော့မြဝမ်းနဲ့နေ့မှအမအလုတ်ဆက်လုတ်စေကျင်လို့လားလို့ခိုင်းရောရမလားဟဲ့ရမလဲနော်ဘယ်မရပါဘူးမရပါဘူးလူအပ်သိပြီးပြီးသွားပြီဒါမဲ့ကိုယုံကြည်ချက်နဲ့ကိုလုတ်တာမမားပါဘူးဒါမဲ့ခရိယန်นี่အဲ့လိုလိုက်ယုံတာတော့စံတို့ဒီကနေတရားရကဲတော့အပြည့်ပြောလိုက်မယ်မှားပါတယ်နော်မှားပါတယ်ကဲဒါဒီအလုတ်ကဒီမှာညီကောင်းချုပ်သွားမယ်ဟုတ်ပြီလားသင်္ခါရသူဘာလို့ဒီကိုရောက်သွားတာလဲသူနဲ့သူဘာကွာလဲဘာကွာလဲတခုပဲကွာတယ်အဲ့ဒါပြောပါလဲဘာလဲထာဝရဆိုတဲ့ဝိညာဉ်ဘာဖြစ်သွားပြီလဲထွက်သွားတာဖြစ်သွားတာပဲလေဒါဘာမှမစမ်းပါဘူးဝိညာဉ်ရှိတယ်တို့လို့လျှားတယ်ဝိညာဉ်တသက်ဖယ်လိုက်ဒါဖြစ်သွားတယ်ဒါပဲသူကတွေးတွန်းနဲ့ပဲထွက်ထွက်နှလုံးနဲ့ဘာထွက်ထွက်သူကထွက်တေးကြတာတခုအခုဝိညာဉ်ရှိလို့သူထိုင်နေကြတယ်စကားပြောကြတယ်မိတ်ဖွဲ့ကြတယ်ဝိညာဉ်ထွက်သွားရင်သွားပြီဒါပဲမဟုတ်လားကိုရှိရသွားရင်နောက်ကသူများပို့သူများရင်သွားရင်ငါတို့ပို့တာပဲပေါ့ဒါပဲဒါပေမဲ့အဲ့ဝိညာဉ်ကဒီမှာမရှိဘူးနော်ဝိညာဉ်ကဒီမှာမရှိဘူးဒီနောက်ကပတ်မနေဘူးနော်ဝိညာဉ်ကအဲ့ဒါဝိညာဉ်ထွက်သွားပြီသင်္ခါရလားထာဝရလားဒါကဒါသင်္ခါရတော့နောက်ကလူတွေတာဝန်ယူလိုက်မယ်ထာဝရတော့တာဝန်ယူလို့ရလားရလားတင်းဥစီအတော်ဝင်ရလားရလားတင်းဥစီကသူ့အတူတော်မရဘူးသူများကိုမပြောနဲ့မှားတော့ရှင်းရှင်းပဲတင်းဥစီကသူ့တော်မှသူ့ကိုသူတာဝန်ယူနိုင်ဘူးခမရဝိညာဉ်သူဘယ်လိုတာဝန်ယူမလဲအတုပတ်ချင်သူကဒီလိုပြောတာပေါ့နော်မေးခွန်းပဲထားခဲ့မယ်မဖြေနဲ့လည်းရပါတယ်နော်ကျွန်တော်လည်းမမေးနဲ့မဖြေဘူးမေးခွန်းလေးထားခဲ့ပြီးမယ်တလားအတုပတ်ချင်ဒီလိုသူချုပ်တယ်မကြီးကိုခန္ဓာစီမြေမုံမလာတော့ကြောင်းမြေမုံတို့၎င်းဝိညာဉ်ဒီအရင်ပေးတော်မူသောဘုရားခင်ထံမှလာသောကြောင့်ဘုရားသခင်ထံသို့၎င်းကျွန်ုပ်သင်ဥစရာအနေဖြင့်အပ်ပါ၏။ तू မအပ်ခင်ဘယ်နှသွားနေလဲ။ဟမ် तू အမှတ်သွားတာလား။ तू မအပ်ခင်အမှတ်ပတ်နေလား။ तू ကအဲ့လိုအတ္တတွေပတ်တာတွေလှုပ်တော့အခွင့်အာဏာရှိလား။ तू ခေါ်ထားလို့ရသလား။အဲ့ဒါအတုဘက်မှာတွားဟောရင်အဲ့ဒါရံပြဿနာတက်လိမ့်မယ်။သူများနာရေးပါဆိုကမှအရေးတဲမှာတော်ဟိုအတုပမဟုတ်လို့ဟောတာခုကကျွန်တော်ပြောမယ် तू အတ္တတွေမတ္တတွေမဆိုင်တော့ဘူးထွက်သွားပြီကိုတော်ချိုးလစ်သွားပြီလစ်သွားပြီခမရပုတ်လို့လဲရမလားတောက်ခမရပုတ်လို့ရမလားမရဘူးကဲ तू ဘယ်သွားမလဲ तू ကဘာလဲသင်္ခါရလားဒါဝရလားဒါဝရကဘယ်သွားမလဲထာဝရတည်တဲ့နေရာပဲသွားမယ်။ဘယ်နဲ့နေရာရှိလဲ?တနေရာကဒုက္ခချမ်းသာဘုံကောင်းကင်နိုင်ငံ။နောက်တနေရာကငရဲငရဲကတ်နဲ့ရောပြီးလောင်နဲ့အပယ်ငရဲမိအိုင်။ငရဲနော်စဉ်းစားမမှန်နဲ့တကယ်ရှိတယ်။
တကယ်ရှိတယ်ယောက်ဖို့မယုံမယ်မလုံးနဲ့အဲ့ကြရင်ယုံစရာမလိုတာပူနေပြီပူနေပြီမရဘူးငရဲတကယ်ရှိတယ်ဟုတ်လားအေးအမတ်တမဲဆိုပေမဲ့ဒါအင်မတန်ရေးကြီးတဲ့ဟာလူဟာသေးကြပေါ့အဲ့ဒီနေရာမှာတဏှာသွားကိုသွားရမယ်ဒီဝိညာဉ်ထွက်သွားရင်ဝိညာဉ်သင်္ခါရမဟုတ်ဘူးလေထာဝရလေတချို့ဒီလိုလဲယူဆတယ်ခွေးဖြစ်မယ်တဲ့နောင်ဘွားကြောင်ဖြစ်မယ်ကြားဖြစ်မယ်ပေါ့နော်။အော်စံတိုးလဲစဉ်းစားတာပေါ့နော်။နောင်ဘွားခွေးဖြစ်တော့အဲ့နဟိုတယောက်တငယ်ချင်းတယောက်ပြောလေ။နင်ငါပတ်စံမပေးဘူးတဲ့။တောင်းလည်းမရဘူးတဲ့။ပေးလည်းမပေးတော့ဘူးတဲ့။လူကဖြားနေရပေးသွားတော့ငါအကျွေးရမှာမဟုတ်ဘူးတဲ့။သူကဟိုဖြားတာကိုလေသေမှာစိတ်ပူနေဘာလို့အကျွေးမရမှာစိုးလို့။ဘလောက်တောင်းလည်းမပေးဘူး။ဘာပြောသလား။နောင်ဘွားကြရင်ခွေးဖြစ်ပါစေ။ဟုတ်တယ်ပြန်ပြတယ်ခွေးဖြစ်နေအရင်ကြိုက်မယ်တဲ့ဟာတို့ကအော်လန့်သွားသလားဟာခရစ်လန့်သွားတာကျွန်တော်ပြောမယ်နော်လွယ်လွယ်လေးစဉ်းစားအများကြီးတွေးစရာမလိုလွယ်လွယ်လေးတွေးကျွန်တော်ကလေအရင်နဲ့နဲ့နေတယ်ပဲမပြောတတ်ဘူးလွယ်လွယ်လေးပဲပြောတတ်တယ်ရိုးရိုးရှင်းရှင်းပဲသိရမလားဟောလေလမ်းပေးစေးတဲ့နားလေတဲ့အထာမျိုးဒီရလူတွေလမ်းပေးစေးတယ်လို့ပြောတာမဟုတ်နော်ခဏနေငါတို့လမ်းပေးစေးတဲ့ထင်တာဖြစ်တော့နော်အဲ့လိုမဟုတ်ဘူးလွယ်လွယ်လေးခွေးမှာခန္ဓာရှိလားရှိရနော်ဟာအလောက်ဖြည်နေတယ်နော်တခြားသိစဉ်းစားခွေးချက်ချက်ဖြည်နေတယ်ကျွမ်းကျင်တယ်အဲ့ဒါကိုကျွမ်းကျင်တယ်ကျွမ်းကျင်ပါဘောနော်မဖြည်ပါခဏနေကြနောက်မဖြည်ရုပ်ပြန်ဖြစ်သွားအောင်မနော်ခွေးမှာခန္ဓာထပ်မိမယ်စိတ်ရှိလားစိတ်ခွေးမှာလေရှိတယ်တချို့အိမ်ခြံစည်းရောမှာရေးတယ်ခွေးဆိုးတည်တယ်ကြိုက်လေတာဝန်မရှိဘူးဆိုးတယ်ဆိုတာခန္ဓာလားစိတ်လားစေမဟုတ်လားဆိုးတယ်နော်အဲ့ဒါစိတ်ထပ်မိမယ်ခွေးမှာဝิญဉ်ရှိလားရှိလားရှိဘူးခွေးဝิญဉ်မရှိဘူးလေတိရစ္ဆာန်ခန္ဓာနဲ့စိတ်ပဲရှိတာဝิญဉ်မရှိတာငါကြိုက်တယ်ပါသွားလေးလာလေလူမှာခန္ဓာရှိလားစိတ်ရှိလားဝิญဉ်ရှိလားလူဟာသေလို့ခွေးဖြစ်ရင်ပြောပြမယ်နော်ခွေးဖြစ်ခဲ့ရင်လူကဘယ်နှပိုင်းရှိလဲခန္ဓာအကိခွေးသွားပြင်းဘယ်နှပိုင်းပဲရှိသေးလဲဒါဆိုအဲ့ဒီဝိညာဉ်ပဲရောက်နေမလဲနင်ကတော့ဟိုအိမ်မှာခွေးဖြစ်မယ်နေဝိညာဉ်တော့ဟိုဘက်နဲ့ကပ်နေမှာတာမျိုးလားမဟုတ်ဘူးလေသဘောပေါက်လားဒါကြောင့်လူဟာသိရင်တိရိစ္ဆာန်ဖြစ်လို့ရမလားဘယ်လိုလုပ်ရမလဲတိရိစ္ဆာန်ဖြစ်မယ်ဆိုရင်သူကဝိညာဉ်ကတဏှာပဲရောက်နေမလဲမဟုတ်လားတရိစ္ဆာန်ခန္ဓာနဲ့စိတ်ပဲရှိတာလေလူကခန္ဓာစိတ်ဝိညာဉ်ရှိတာလေသေလို့တရိစ္ဆာန်သွားပြင်းဝိညာဉ်မပါဘူးအဲ့တော့ဝိညာဉ်တနည်းဟာဟိုခွေးဖြစ်တာတနည်းဟာခွေးရပြန်သေးတော့ကြောင်ပြေးကြောင်ပါလဲနှစ်ခုဝိညာဉ်ကဘယ်တော့လာပူးမလဲစစ်စကြည့်ဟုတ်လားဒါကြောင့်လူဟာသေရင်တရိစ္ဆာန်ဖြစ်လို့မရပါဘူးမရပါဘူးဒါအောင်နားလဲစေခြင်းနဲ့ကဲကောင်းပြီဆက်သွားမယ်အဲ့ဒီဝိညာဉ်ထွက်သွားရင်ဝိညာဉ်သွားမဲ့လမ်းဏီကုန်းချုပ်ဘယ်နဲ့လမ်းလဲကောင်းကင်နိုင်ငံဒုက္ခချမ်းသာဘုံဓမ္မမောင်ရင်ဒါလဲထာဝရဒါလဲထာဝရဒါလဲထာဝရအခုအသက်ရှင်နေတဲ့အချိန်မှာကိုယ့်ကိုမေးဓမ္မဓမ္မဆိုပါစို့ဒီလူကလေဒီလူကတော့ခလေးလေးဘဝဒီတိရောက်လာပြီဒီကသွားရင်တဖြည်းဖြည်းဘာနဲ့နီးလာပြီလဲတဖြည်းဖြည်းလူဟာလေအသက်ရှင်ခြင်းနဲ့နီးလာလားသေခြင်းနဲ့နီးလာလားတော်ဘတ်ဒီလုတ်တဲ့အခါကျွန်တော်အမြဲတမ်းပြောတတ်တယ်ဘတ်ဒီမှာလေဘတ်ဒီလုတ်ရင်သတိထားလို့သေဖို့လဲနီးသွားပြီဆိုတော့မမေ့နဲ့မဟုတ်လားဟာငါခုတက်40ရှိပြီသေဖို့ဘယ်လောက်နီးသွားပြီလဲ40နီးသွားပြီဒီနေ့တရက်ကုန်သွားပြီသေဖို့တရက်နီးသွားမဟုတ်လားဟာလက်ကုန်တော့မယ်လက်စားထုတ်ရတော့မယ်အဲ့ဒါပဲမတွေးနဲ့သေဖို့လဲတလနီးသွားပြီဆိုတော့တည်သတိရအောင်ဟုတ်လားမဟုတ်လားတပြေးပြေးလေပေမဲ့နေနဲ့လူဟာတပြေးပြေးဝေးဝေးလာလာနီးနီးလာလာကဲစဉ်းစားကြည့်တပြေးပြေးနောက်ဆုတ်သွားလာရှစ်တိုးလာလာနီးလာလာမနေရတဲ့ဒီနေ့ပုံနေပြီဒီနေ့တည်းမနေပြန်ပုံနီးနီးသွားပြီမဟုတ်ဘူးလားဟုတ်လားတရားလူပြောလိုက်နီးပြီလို့တကယ်တော့အဲ့စကားနားထောင်လို့တော့မကောင်းဘူး
မဲ့နားတော့မကောင်းလဲပဲကျွန်တော်ပြောချင်တာတကယ်မနီးလာဘူးလားတကယ်နီးလာတာပဲလေကျွန်တော်အဖေကကျွန်တော်ဟိန္ဒူတွေလေဒီအိန္ဒိယနေပေါ့နော်ဒီအိန္ဒိယနေကဟိန္ဒူတွေကသူတို့ကအတုပတ်ဖိတ်စာရရင်လေအရင်မဖတ်ဘူးတောင်းလေးကိုနည်းနည်းလေးအရင်ဖြဲလိုက်တယ်အတုပတ်ဖိတ်စာဆိုတာမဖတ်ခင်တည်းကကြိုသိလားမဖတ်ခင်ဒါအတုပတ်ဖိတ်စာဆိုတာကြိုသိလားသိတယ်အယောင်တူလေခတ်မှိန်မှိန်လေဟုတ်လားရေမွေးနဲ့နေပါမပါဘူးလေမင်္ဂလာဆောင်ဖိတ်စာဆိုရင်သိတယ်မလားဖွင့်လိုက်တာနဲ့မွေးသွားတာဟုတ်လားဒီနီရဲရဲတွေနဲ့ရိုက်ကြတာလေအယောင်တောက်တောက်တွေနဲ့လေအတုပတ်ဖိတ်စာနီနီရဲရဲရေမွေးရှိဘူးလားရှို့တကြည့်လိုက်တာနဲ့သိပြီလားအတူပါဆိုတော့ तू ဘာလုပ်လဲအရင်မဖတ်ဘူးတောင်းလေးကိုနည်းနည်းလေးပြင်လိုက်ကျွန်တော်မေးတော့အဖေဘာလို့ပြင်ရလဲကိုယ့်အိမ်မှာအတူပါဖြစ်မှာဆိုလို့ तू ကလည်းနည်းနည်းလေးပြဲပြီးမှဖတ်တယ်မပြဲရင်ရောအတူပါဖြစ်မလားဖြစ်ဘူးလားဖြစ်မှာပဲလေအဲ့တောင်းလေးပြဲတဲ့အဖေလည်းလစ်သွားပြီဝမ်းသာလို့ပြောတာမဟုတ်လေနော်ခဏနေနာဆရာစံတို့ဟောသူဖြစ်သေးတာဝမ်းသာတာဘာညာအဲ့ကောအမွေလိုချင်လို့တင်နေဘာညာတချို့လဲစဉ်းစားနေဝင်နော်စံတို့အမွေမျိုးဆောအမှုတော်ဆောင်အမွေမျိုးကျန်းစာအမှုတော်ဆောင်အမွေမျိုးအောင်ဟာတချို့လားဒုက္ခပဲဟာဒါဆိုငါဖွားသေးအမွေရောက်ယူပြီးမှပဲအမှုတော်ဆောင်တော့မယ်ဆိုပြီးတော့ဟာတချို့ဖြစ်နေဝင်နော်အဲ့တော့ဖြဲရင်လဲသေးတာပါပဲမဖြဲလဲသေးတာပဲအိမ်တိမ်မှာလူ၄ယောက်မွေးရင်မင်္ဂလာဆောင်၄ပွဲမတည်ကြဘူးတည်ကြဘူးကိုဘကတည်ကြတယ်ဟိုဘကယူအောင်မှဒါလည်းရှိသေးတယ်တချို့တွေနှစ်တိုင်းတည်ကြတယ်အဲ့လိုနဲ့ပဲသွားတာပဲဒါပေမဲ့တည်ကြတာကတော့နာရီ၄ပွဲတည်ကြတယ်ဟုတ်လားအဲ့ဒါတည်ကြတယ်အဲ့တော့တဖြည်းဖြည်းနီးလာပြီဘယ်နှစ်ကိုလည်းဖြစ်မလဲမပြောတတ်ဘူးဒါပေမဲ့အဲ့လိုမတည်ခင်လေးမှစဉ်းစားတာစဉ်းစားတာတဖြည်းဖြည်းနီးလာပြီမဟုတ်လားนีลาพี่เนาะนีลาพี่สินซาระไอ้วิญญ์ถั่วตวายดิกฤษะก็ตั้วตุเปลี่ยนเลยตวายเลยเกษะอะยังไม่จุดอ่ะจนว่าไอ้เปลี่ยนตวายลูกจนมีบะฤษีเปลี่ยนตวายลูกหมองนมะฤษีเปลี่ยนตวายลูกอเกยล้วยเมียบ่เนาะจนว่าไอ้มาตาตีเก่มั้ยสวยจนเยจนฮินดูเลยฮินดูสรเอาไอ้มาตาจนตีเก่มั้ยสวยจนไอ้ยาลูกเนี่ยจนบลุตะโจมะเลยสรฮินดูบาตาเนี่ยตะโจไล่ကျွန်တော်လေဘာလို့လဲဆိုတော့ကျွန်တော်ကဟိန္ဒူကိုကျွန်တော်မိသားစုကျွန်တော်မိန်းမနဲ့ကလေးတွေစီမှာသာတည်ခဲ့မယ်ဆိုရင်ကျွန်တော်ခရိယန်လိုတကြုံမှာပါသူတို့ကနော်ကျွန်တော်ပြောချင်တာခရိယန်လိုပဲတကြုံကြိုဟိန္ဒူလိုပဲတကြုံတကြုံဘယ်လိုပဲတကြုံကြိုပါနောက်ဆုံးတော့တွားမှာတွားမှာပါပဲမဟုတ်လားဒါထူးခြားမလားအတုပ္ပချာနီယာကျွန်တော်တို့ထူးခြားမလားထူးခြားမထူးခြားဘူးမလားခရိယန်လိုတကြွလို့ကောင်းငင်ရောက်တာမှမဟုတ်တာဟိန္ဒူလိုတကြွလို့လည်းငင်ရမသွားပါဘူးဆိုင်မောင်ဒါအခွန်ပဲဒါအခွန်လေအထဲမှာဝိညာဉ်ဆိုတာအစမ်းအဲ့ဒါရှိလို့ဒါတမိုးရှိတာလေအဲ့ဒီဝိညာဉ်ထွက်သွားတာအခွန်ပဲလေမြင်မှုပဲလေမြင်ကြည့်တဲ့ပဲသွားတာပဲတရုတ်လိုသွားသွားကလားလိုသွားသွားသွားတာပဲမဟုတ်လားဒါရင်ကြည့်ဦးအဲ့အတွက်ရံမဖြစ်ကြနဲ့တကြွတွေအရံနေဖြစ်နေတယ်မရဘူးလေနှစ်ခါတကြွမယ်လေဟိန္ဒူလိုတစ်ခုခရိယန်လိုတစ်ခုဖုန်ကြီးနှစ်ပါးစုံပြီးတော့တွေ့ကြတာရင်းမကြည့်ပါဘူးဒါလေဘလို့တကျူဒါရင်းမကြည့်ဘူးဒါပေမဲ့အဆန်းအကြီးကြီးတယ်တော့အဲ့ဒီအဆန်းကထွက်သွားရင် तू ပဲသွားမလဲနှစ်လမ်းရှိတယ်ဓမ္မရှိတဲ့လူတွေကိုသွားမဲ့လမ်းကိုကြိုသိဖို့လိုတယ်ဘသူမဆိုကြုံလာမှရှင်းမယ်လို့စိတ်ကူးလားကြိုသိကြင်လားဘသူမဆိုပေါ့လေကြုံလာမှရှင်းလားကြိုသိကြင်လားစာကြဲ့ရင်တော့မနော်ပါမလားမပါဘူးလားကြိုသိချင်တယ်စပော့တီလိုက်ရတယ်ဆရာမကိုကိတ်မုံနဲ့တော့ကိတ်မုံကောင်းနေစူးစားကြလားရှောက်မလဲနဲ့နေညစ်တစ်ချက်ရတယ်ဘာမှလည်းမပေးလိုက်ဘူးမုတ်ဘုံနဲ့ပြန်တော့နေ့တိုင်းမှာစာမျိုးပဲမပြင်မကြည့်နေမနေရလဲလာပေးပြီဟုတ်တယ်လေဆရာမဒီနေ့လည်းထပ်ပေးကြလို့ပေါ့ကြိုသိကျင်နေဖြည့်ပြီးတော့မှလေအမှတ်ဘယ်လောက်ရမလဲကြိုသိကျင်လားအိမ်ရောက်တာနဲ့ချက်ချင်းပေါင်းတာငါးမှတ်တန်းသုံးမှတ်ရတယ်ထားလိုက်တော့စိုက်စကုံး20ပြီးတယ်ငါးမှတ်ပဲရတယ်ဆိုပါစို့ဟင်သာဖြည့်ဘယ်လောက်ရလဲခုနှစ်မှန်တယ်အဲ့ဒါဘယ်နှမှတ်တန်းလဲ6မှတ်တန်းကဲ
ငါမှတ်ပဲထားလိုက်အားလုံးပေါင်းလိုက်တရားကျော်သွားတာအမှတ်ကဗမာတွေပိုပေါင်းပြီလည်းမသိဘူးအားလုံးမှန်မှတရားပဲရတာလေဗမာပြည်မှာဒီကောင်ဘလို့များအမှတ်တွေတော့ပေါင်းပြီလည်းမသိဘူးရှော့ရှော့ပေါင်းတာတော့တရားကျော်သွားတာအောင်စင်းလဲတော့ကိုကြောက်ဆိုင်ဝဲပြေတော့လဲစာယူတယ်သူ ਈ ပဲလိတ်တောင်းတာပြီးတဲ့ဆိုမလောက်ဘူးထပ်ပြီးထပ်ပြီးတဲ့ရေးတလိုက်တာပြောမနေတော့အောင်မလီမိတာတခြားဖြီးတာတလွဲ့လေမိတာပထမကဘာစစ်ဖြစ်ပေါ်လာပေါ့သူရေးတာဒုတိယကဘာစစ်ဖြစ်ပေါ်လာကျွန်တော်ပြောမယ်လူကကြိုသိကျင်တယ်ဘာသူမဆိုလေဟုတ်လားဒူဘိုင်းမလာခင်နေကပတ်စံဘယ်လောက်ရမလဲတလဘယ်လောက်ရမလဲကြိုသိကျင်လားဘလောက်ရွာကွာကလောက်ပဲကြောင်ကြောင်သွားမယ်ဒါမျိုးရှိလားရှိဦးတော့ကြိုသိကျင်တယ်မဟုတ်လားဟာဘလောက်ရမှာလဲဘာလောက်ရမှာလဲဘာအကုန်ကြိုသိကျင်တယ်မဟုတ်လားဘာသူမဆိုပါကြိုသိကျင်တာလူတိုင်းသိမသိကြလားသိကြလားဝိညာဉ်ထွက်လာသိကြလားကြိုသိပြီလားဘယ်ရောက်မှာလဲစဉ်းစားနော်ဒါအရေးကြီးလားအရေးကြီးရဲ့နော်ဒါမဟုတ်လားအရေးကြီးတယ်ဘယ်ရောက်မလဲတေချာပေါ့ငရဲဆိုတာရှိလားကောင်းနေနိုင်ကောင်ရှိလားရှိတယ်နော်ကြိုသိဖို့လိုတယ်အဲ့တော့ကြိုသိတဲ့ဤလေးကျွန်တော်ပြောမယ်ဘာသာဘာသာဘာသာတရားခရိယန်ဤလေးအားလုံးတူတူပါပဲခရိယန် site ကနေနည်းနည်းပြောခရိယန်ရဲ့စိုက်ကလိုက်ဆိုရအောင်တင်းရံသူသည်ပါတစ်ဖက်ရိုက်လေနောက်တစ်ဖက်လှည့်ပြီလို့ယေရှုခိုင်းတာနော်တင်းဥစရာခိုင်းတာမဟုတ်ယေရှုကိုတန်းကြံပိုက်ပါရှိတယ်ယေရှုအချက်လားယေရှုစကားနားထောင်လားဥအောင်ရိုက်တာခရိယန်နေပဲဒါဆိုအဲ့ကြံစာလိုက်လျှောက်နိုင်လားလျှောက်နိုင်လားကျောင်းလာဒါကြောင့်ခရိယန်နေလေးရောင်းနဲ့ကြံပိုက်သွားကြည့်အဲ့ကြံပိုက်ဘရော့မရောကျောင်းလာဖျားသခင်ချစ်ချင်းမြတ်တာဖြစ်တော်မူဤဒါတွေပဲပိုက်ရောင်းနေတာဟုတ်တယ်မလားတစ်သားလေးတွေမှာရေရောင်းစာရွက်မှာရေရောင်းအဲ့ချစ်ချင်းမြတ်တာဆိုတဲ့ဟာလေးစာရွက်မှာပဲရှိတယ်လူမှာမရှိဘူးလင်မယားနဲ့ရောမင်္ဂလာဆောင်ကစားအဲ့ဒါလေးဝယ်လာမိမပြောတယ်အဲ့ခမ်းမှာကတ်ရအောင်ယောက်ျားပြောတယ်မဟုတ်ဘူးဧည့်သည်လာရင်ကြည့်ဖို့အဲ့ခမ်းမှာကတ်ရအောင်ဖျားခင်ဒီချစ်ချင်းမြတ်တာဖြစ်တော်မူဤဧည့်သည်လိုင်းကြည့်ဖို့မိမမဟုတ်ဘူးညာဤတဲ့ခါကြည့်အောင်အိတ်ခမကတ်ရအောင်လင်မယားနဲ့အောင်ရံပြစ်ပြီးတော့ချစ်ချင်းမြတ်တာဖြစ်တော်မူပိတ်ကာဤစာရွက်ကြီးပြေဟောဆွဲပြေပလိုက်တကယ်ချစ်ချင်းမြတ်တာရှိလားလူကတကယ်ရှိလားရံသူတကယ်ချစ်နိုင်လားချစ်နိုင်လားရံသူမပြောနဲ့ကိုမိပါတော့ကိုမချစ်နိုင်ဘူးဖုန်းလိုက်ဟိုတနေ့အပေါ်ပြီပါစဆွပြန်ပြီတော့အားတယ်ဘီစီဘီစီနေပြတာပြန်မီပြောင်းဖုန်းမကင်မချင်းဆက်နေတဲ့အားတွေဟဲ့လိုတော့မလောက်ပြောဖုန်းဆိုတာဟဲ့လိုနေတော့တော့ပြောတမီတမီပို့တဲ့ပစံလေးအမိုးတို့ရတယ်နော်တမီကျေစုတင်နေအာရပါတယ်အမိုးရဲရတယ်ရတယ်ဒါပဲမလားပြေဦးပြေပြေပတ်စံတောင်းတာမဟုတ်ပါဘူးပတ်စံရတယ်ဆိုတဲ့အကြောင်းပြောတာပြန်တောင်းမယ်ထင်လို့ခုနှစ်ရပဲပို့ပြီမိဘတော်မှမချစ်နိုင်ဘူးနော်ခမယောက်ပြောတာမဟုတ်နော်ခွလွတ်နော်တိုက်ဆိုင်လူဆိုတာရန်သူချစ်ဖို့ပြောတယ်မိဘတော်မချစ်နိုင်တာရှိတယ်ကျန်းစာပြောတယ်လိုက်ဆိုရန်သိင်းရန်သူသည်မတိတ်လေလှုပ်ကြွေးလောတောက်เสียရေမရှိလေရေပေးလောရန်သူတဲ့မတိတ်ရင်လှုပ်ကြွေးပါတဲ့မကောင်းလားဘလောက်ကောင်းလဲအဲ့ဘာသာလေစားစရာမရှိကျွေးတဲ့ရန်သူကောင်းလားအဲ့ဘာသာကောင်းတယ်ခရစ်ယာန်ဘာသာကျွေးတဲ့ရန်သူတောက်စရာမရှိပေးဒေါသရန်ထွက်တယ်ဖိုင်နေရန်သူပါဆိုကမှမဟုတ်ကျွေးရေတိုက်ရေတဲ့လူပဲလာတိုက်ကိုယ့်အကူတော့အနိုင်နေမှာတမုတ်တရားဝမ်းတတော်မစားနိုင်လို့ဆူတောင်းပွဲလိုက်ပတ်စားနေရတယ် sorry no ခွန်းတော့တိုက်ဆိုင်ခွန်းတော့မဘုဒ္ဓဥစည်းဝေးပတ်စားနေရပါဆိုအကြီးတယ်လူကလူကကျန်တော့တော့
ကျွတ်ကျန်းစာဖိုင်နဲ့တချို့ကရည်တယ်တချို့ကကျန်းစာဖိုင်အိတ်တယ်တချို့လေအိတ်မပြောဘူးလားကျန်းစာဖိုင်အိတ်ပြောတချို့လေတချို့ကျန်းစာဖိုင်ရည်တယ်အဲကျွန်တော်ဆိုရည်တယ်ကျန်းစာဖိုင်ရည်စရာတွေအများကြီးတွေ့တယ်ကျန်းစာတွေမှာကျန်းစာအစုံပါတယ်လေတော့ရည်စရာပါတယ်ဝမ်းနည်းစရာပါတယ်အစုံရှိတယ်လေသိမလားအော်စပ်ဖိုင်တော့ပျော်သွားသလားခုနစိတ်တူနေတာလေရန်သူကစားစရာမရှိကြွေတောက်စရာမရှိတိုက်စိတ်တူနေအောက်မှာစပ်ဖိုင်တော့ပျော်သွားလိုက်ဆိုထောတော့ပြုတ်လေသူဤကောင်းပေါ်မှာဖရာသခင်ဒီမိခဲကိုပုံထားလိုက်ပြီပြောတာအယောပြောတာဖရာရေစောစောလေးအကြပိုက်ပြပြောမိခဲပုံနဲ့ကြပါခုမတွေ့ရလားစီတော့ချစ်ချစ်ချောကလောက်ဝဲမဟုတ်ဝဲကိုကကလာတဘူးကိုနဲ့မတည့်တဲ့လူစီသားရော့မောက်ရေဟိုလိုအောင်အောင်ငါနဲ့လည်းမတည့်ဘူးငါမကောင်းကြောင်းလည်းပြောတယ်ဒီနေ့ဘာဖြစ်တာလဲမုတ်တရီတွေရဖြော်ရီပဲရောက်ချလာပြန်သွားရော့ပြန်သွားဖျားတကြီးမောက်တော့ပေးပြီကိုယ်ရရေပြောတာရေမပေးဘူးကိုကာကိုလာပေးလိုက်တာမိခဲတော့အာမနေစီနဲ့ပေးကျင်တာလားသူများကိုဒုက္ခရောက်တာမြင်ကျင်တာလားဟမ်အေးပေးကျင်တာမဘူးစိတ်ထားကိုကသူများကိုဒုက္ခရောက်စေကျင်တာကျွန်တော်တာဝန်ကျေးပြီးကိုတော့တာဝန်ပဲလက်မနေနဲ့လူကလူကကျွန်တော်ပြောမယ်ဘာသာကောင်းလားခရစ်ယာန်လေးကောင်းလားခရစ်ယာန်ဘာသာကောင်းလားခရစ်ယာန်ကောင်းလားဟုတ်လားခရစ်တော်ကရှင်းတယ်ခရစ်ယာန်ရှုပ်တယ်ရှုပ်တယ်တော့ခရစ်ယာန်တိမ်မှာ3ယောက်ဂိုင်း4ဂိုင်းရှုပ်တယ်ခရစ်ယာန်အရင်ရှုပ်တာဘာလို့မသိခရစ်တော်အရှင်းတယ်အဲ့တော့ဒီမှာပြောခြင်း ਨੇ ခရစ်ယာန်ဘာသာကောင်းပါတယ်အဲ့ဘာသာတိုင်းအဲ့ခရစ်ယာန်နေနိုင်လားနေနိုင်လားနေနိုင်ဦးဆေဘလိုထဲတော်မှာယန်နေဖြစ်နေဆေဘလိုမထဲရင်ရလားစီဟာတဲ့အရေးတဲ့ဟာရပါတယ်လို့နေနှမျောရင်လည်းကိုဖို့ထဲလိုက်မလို့ဆေဘလိုတော့များတယ်တင်တာတချို့ကလေအဲ့တော့ဈေးစစ်ခြင်းသေးတယ်သိမလားကျော်ရဲကြီးစတော့ကလာထဲ့ဖို့မလိုတော့တင်နေတဲ့မထက်နဲ့ဘောလို့မထက်နဲ့ဖခင်အစ်မတောင်းပါဘူးနေမထက်ချင်မထက်နဲ့မထက်ရောတဲ့ဟိုကောင်းကြီးတဲ့ဗတ်နေပါထိခိုက်မလားတဲ့ငါပြတာမဟုတ်ဘူးဆိုတော့လို့ဖခင်ပြတာဆိုတော့နေဖခင်နဲ့ပဲစမ်းကြည့်ဘောလို့ဆရာပုစားလည်းမေးတာလည်းတိတ်မသေးကြပါဘူးတဲ့ပြေးလိုက်တော့ကောင်းပါလေခဏနေထိခိုက်နေဒုက္ခတဲ့ပြေးတာပြေးတာသူလည်းတောင်းပြေးတာသိတယ်မလားအိမ်မှာရေခတ်သွားပြေးအောင်နဲ့ဒါအကြီးတွေပဲခတ်ခိုင်းသေးတယ်ဆက်ဘလို့ပြေးပြီးတော့တချို့တွေမြတ်ဘလို့ပြေးလေသလားခမင်းဖိတ်ကြွေတာအိမ်ထင်းစားဆိုင်မှာဆိုင်မှာထင်းစားတူလဲစားလေဆရာလဲစားစားလဲစားပြီးတော့ဘလို့ပြေးသလားဒါဆရာကိုပြေးမဲ့ဆဲဖို့တဘူးတဲ့ရော့ဆရာတဲ့ဆရာပဲရှင်းပြလိုက်တဲ့ဆရာကိုပြေးဆရာကိုရှင်းခိုင်းလိုက်တာတဝက်ကြော်ကြော်ပါသွားရောအဲ့ဒီမှာခရိယန်နေလေတောင်းလို့တာခမောက်ပြောတာမဟုတ်နော်ခွန့်လို့နော်ဘာသာကောင်းတယ်ကိုကောင်းလားကောင်းလားတကယ်ကျင့်နိုင်လားကျင့်နိုင်ဘူးဟုတ်လားမဟုတ်လားကြက်လိုက်ဆိုပါဦးနောက်တစ်ပိုက်လောက်စင်ရသားကိုစင်ကြဲသောသူသည်ကိုယ်တိုင်မစင်ရရလွှဲရှောင်သောသူမူကားများစွာသောချိန်ဆခြင်းကိုခံရလိမ့်မည်စင်ရသားကိုပေးရင်ကိုယ်တိုင်မစင်ရဘူးဒါပေမဲ့ရှောင်သွားရင်တော့ချိန်ဆခြင်းခံရမယ်သူစင်ရသားကိုပေးနိုင်လားပေးနိုင်လားစင်ရမှာတော့လုံးမလုံးတာမွေးတယ်တော့နေသေးမပေးတဲ့အပြင်သူကဟောက်နေတာအီဂျစ်နိုင်ငံမှာဆိုစင်ရသားတွေရတယ်တယောက်နဲ့တယောက်ဘလောက်အယုံကြည်အားနေလဲသိလားခွေးကိုခေါင်းအောင်ပြီးအိတ်တယ်ပတ်စံခွက်လေးရှေ့မှာချထားတယ်ပ
ပြန်နှိုက်တဲ့ကောင်လေးရှိတယ်နှိုက်တဲ့ကောင်ခွေးရကြည့်နေထဲ့တာပဲလက်ခံနဲ့နှိုက်ဝမ်းကိုဝါလိုက်ပါစင်သားစီကပြန်နှိုက်တာလည်းရှိတယ်မလို့ဘူးကဲဒါဆိုစင်သားကိုပေးဆိုပေးနိုင်လားတရားတူတယ်ဘာမှမစင်သားတွေရှိလားအမျိုးတွေမှာပေးနိုင်လားပတ်စံနေနေပါချင်းတော့အိမ်စာချုပ်အရင်ဖမ်းချုပ်ထားလိုက်တယ်မပေးရင်အိမ်သိမ်းမလို့မလွယ်ဘူးလဝကတိုင်တန်းလိုက်နေနော်ဟွန်းဆွေကျိုးကြီးကလဝကတိုင်နဲ့အိမ်စာချုပ်တွေလိုက်ချုပ်ပြီးနေပါပေးတာအတူကလည်းမြင့်လိုက်သေးတယ်ဒါဆိုရင်အဲ့ဒီခရစ်တော်ပြောတဲ့ဇကားတွေကိုလိုက်နိုင်လားလိုက်နိုင်လားခရစ်ယာန်ဘာသာကောင်းလားဒါဆိုအဲ့ဒီအတိုင်းဒါဆိုရင်နော်သင်မလိုက်နိုင်ဘူးဆိုသင်ပဲသွားမလဲပဲသွားမလဲသိကြလားအဲ့ဒါစိတ်ချထားဖို့လိုတယ်ကိုဘယ်တော့လို့တော့မမှန်မသိမတကျဆရာရဲ့နှစ်ချက်ခံပြီးပြီလေအမေနှစ်ချက်ခံပြီးပြီတုံးကတော့ရှိပြီခန္ဓာကျွန်တော်ပြောမယ်အဲ့ကျန်းစာထဲမှာလေနှစ်ချင်းခံထားရင်ငရေကလွတ်ပါတယ်ဆိုတော့ကြမ်းပိုက်လေတပိုင်းမှမပါဘူးတပိုင်းမပါဘူးဖတ်ကြည့်ဒီသမားကျန်းစာလေဆဲခါကျော်ကျွန်တော်ဖတ်ပြီးပြီနှစ်ချင်းခံငရဲကလွတ်တယ်ဆိုတော့ကြမ်းပိုက်လေတပိုင်းမှမပါဘူးဟောမပါဘူးလားမပါဘူးတော်စိုက်ဆရာတွေဘာလို့ပေးလဲတဲ့ဆရာတွေဘယ်သိမလဲမင်းအဲ့ဆရာသွားမင်းပေါ့ငါလာမင်းနင့်ငါပြတာလည်းမဟုတ်ကျွန်တော်ပြောမယ်နှစ်ချင်းခံတာကောင်းတယ်သူ့အဓိပ္ပာယ်နဲ့သူလေတတ်တတ်စီလေဒါပေမဲ့နှစ်ချင်းခံငရဲကလွတ်တယ်ဆိုတော့ကြမ်းပိုက်ရှိမှမရှိတာရှိဘူးเสียอะไรล่ะไอ้ปวยรอซาเลยหนอเด้ปวยรอซาเลยงเยก็หลุดแต่จำไปมันไม่ใช่ล่ะซาล่ะซาบ่อะล่ะเออบลูเลยชินไหนล่ะชินไหนล่ะเยชูပြောတဲ့တိုင်းနေနိုင်လားနေနိုင်ပါဦးမနေနိုင်ပါဘူးဟုတ်လားမဟုတ်လားအေးတတ်ဘမလမ်းဆုံးမလဲဒီလိုနဲ့ပဲတဖြည်းဖြည်းပဲဖြည်းရောက်တော့မလဲတပြေပြေပါနဲ့နီးလာပြီလေ၄ပေ၆ပေနဲ့နီးလာပြီဘလောက်ချမ်းသာတာနောက်ဆုံးသင်အတွက်တစ်တာက၄ပေ၆ပေပါပဲနော်ဆရာငရေမလွတ်ဘူးအဲ့တော့စံတော့မထူးဘူးဘာသာပြောင်းမယ်ဘုရားဘာသာပဲတစ်ချက်လှည့်ပြီးလေ့လာခရိယံဘာသာတော့ကောင်းပါတယ်ဒါမဲ့ငါမလုံနိုင်ဘူးဘုရားဘာသာတစ်ချက်လှည့်ဘုရားဘာသာပဲလှည့်ပြီးလေ့လာဟာဘုရားဘာသာကောင်းလိုက်တာလွန်ရောဟာကောင်းလိုက်တာကံ၃ပါးကာယကံဝစီကံမနောကံအမလီထိမ့်ရမှာကာယကံကိုယ်ကမှမနိုင်တာမထိုးဘူးညင်ညင်နေတာဝစီကံနည်းနည်းပပလွတ်သွားတယ်ပါဇက်ကလေးပါဇက်ကလေးသိမထိနိုင်ဘူးနော်နေပါလွတ်သွားလေသေနာကောင်းပါညာနေမသေးသေးဘူးလားတူရနဲ့နှုတ်ဆက်တာဗမာချင်းချင်းနေမပေးသေးဘူးလားမပါရဲ။ရတယ်သူမသားကသူလည်းသေမတင်နာကောင်းနဲ့။တရွာမှာတျောက်တျောက်ခင်အဲ့လိုနှုတ်ဆက်ကြတာဟုတ်နော်။ဗဇက်ကလည်းထိနိုင်လားမလိန်နဲ့မလိန်နဲ့ဗဇက်ကမလျောင်မလျောင်ထိနာမလျောင်မလိန်နဲ့ရလားမရဘူး။ဟာစောမစောစားပြီလားစားပြီစရပြောငါစားမယ်နှစ်ခါခေါ်စားမလို့လေဟောလည်းနှစ်ခါမခေါ်ဘူးတိလားလိုက်ကန်းစိုးမသိဘူးဗုဒ္ဓဘာသာသုံးခါလောက်ခေါ်တယ်ဟောနောက်တစ်ခါကိုစားမလို့လေခေါ်တယ်မခေါ်တော့ဘူးမခေါ်တော့ကိုယ့်ကိုစားဝင်စားလို့လည်းမရတော့ဘူးတိလားအဲ့ဒါနဲ့နေရလဲနောက်တစ်ခါတော့မခေါ်ဘူးတဲ့နေကိုခေါ်ပြီပဲနေပဲစားပြီပြီဆိုဒါမဲ့လည်းနှစ်ခါသုံးခါတော့ခေါ်ပါတော့လာစားဝင်စားတော့အကြာစားပြီပြီလည်းပြောတယ်သုံးပကံအသာလေးကျောဗမာပြည်သားတွေကတခါတည်းခေါ်မစားဘူးလေမခေါ်မစားဘူးတခါတည်းခေါ်ရင်လာစားမစားတော့ဘူးလာပါဟဲ့တော်ပါပြီညနေစားပြင်းလို့ပါလာပါနည်းနည်းပဲဖြစ်ဖြစ်ဟဲ့ဝင်မြီးသွားစမ်းမှာသူမြီးလိုက်တာလေအိုးတဝက်ကျိုးသွားတာအဲ့ဒါနဲ့ဗမာပြည်ကအကျင့်နိုင်ငံခြားကိုရောက်လာအဲ့ဒါသိလားစံတို့လေနိုင်ငံခြားပတ်ဟိုမိတ်ဆွေကနိုင်ငံခြားမှာနေတာကြာပြီဆိုတော့စံတို့ကရောက်တော့သူတို့ကနိုင်ငံခြားစတိုင်တွေဖြစ်ကုန်တာစံတို့မသိဘူ
ဆရာကော်ဖီတောက်မလားကော်ဖီတောက်ရအောင်မပြောကော်ဖီတောက်မလားတသက်လုံးအဲ့လိုမေးပမာကြီးမှာဘရော့မတောက်ကော်ဖီတောက်မလားဘရော့မမေးရအောင်လေကော်ဖီတောက်ရအောင်အဲ့လိုဟိုမှာကော်ဖီတောက်မလားဆရာမတောက်တော့ဘူးဒါဆိုကျမတောက်မယ်ဟာ3ရက်မတောက်အောင်နောက်တိသွားကော်ဖီတောက်မလားတောက်မယ်ခွတ်သေးခွတ်ကြီးခွတ်ကြီးနိုင်ငံမှာအဲ့လိုသူကအာဏာတပိုင်မရှိဘူးလေနော်သူကဝင်းဝင်းရှင်းရှင်းပဲတောင်းမယ်ဆိုပြောမယ်အသေးကြီးတခါလေးပြောရပါတယ်နည်းနည်းဆိုတကယ်ကိုနည်းနည်းပွဲတော့ခွက်လောက်ရှိတာ3ရက်လောက်ငတ်ပြီးမှပြောင်းသွားတာအပမပီရောက်ရင်ဒီရစကိုင်းပြန်ပါတော့ဆရာတမင်းဆောင်စားမယ်ဟာအင်းရှာဟောဒီစီအပူတော်တော်ငတ်တယ်နည်းနည်းပပတော့မမူခေါမမနောက်နှခါသုံးခါအဲ့ကြမှာပြောပါလားတခါတည်းပြောတော့နဲ့စားမယ်တန်ဝဲတန်ပြောတော့တည်ဘူးလေနိုင်ငံခြားတွိုင်းနေခဏနေတော့ဗမာပြည်ရောက်လာနိုင်ငံခြားရောက်လာမသိတော့ဘူးစဉ်းစားကြည့်ဝစီကံလေးပါဇက်ကထိနိုင်လားထိနိုင်ဘူးဟုတ်တယ်မလားထိနိုင်ဘူးနော်ကာယကံအောင်မတခါတလေကြာရင် तू ဟိုအင်တာရိုက်နီးနဲ့စန္ဒပြတ်တက်တယ်သိရမလားကျန်းသာတင်နေအရင်ကြာလာပြီနောက်ကလက်ပနာကြီးတတကာယကံကာယကံပေါ်တင်စောတာမဟုတ်လीမသိမသားနဲ့နာယူတယ်လို့မကြည့်တော့နောက်ကတရားဆရာတိတ်လဲတာ तू တိတယ်ဟိုမှာခြားတော့မှာမှာမှာနာယူထောင်တော့မှဒီဘက်လဲတော့ဒီဘက်ကထောင်ဒီဘက်လဲတော့အလုံးတော်ဟိုဘက်လဲတော့ကာယကံဝစီကံနိုင်လားနိုင်မူတာလေမပြောရလို့ရှိလားဈေးတယ်ပုတိဘလောက်လဲအလောက်မယူရှော့ပေးမယ်လားအရင်တိုင်းပဲပေးလိုက်မယ်မယူအရင်တိုင်းလဲကဲကဲအရှုံးခံရောင်းတော့မယ်ကဲအရှုံးခံပြီးသားပေးလိုက်တော့နေ့တိုင်းအရှုံးခံရအောင်လားအစည်းသည်ဆွဲကြိုးကြီးကြီးလာဆွဲကြိုးလေဘလို့များရှုံးခံရအောင်လဲဆွဲကြိုးတစ်ပြည့်ကြီးလာလိန်လားလိန်နေလိန်နေနော်စဉ်းစားကြည့်မြကြီးနားမှာတကြက်တော့ကျွန်တော်မိမကျော်စပိန်နဲ့အရင်စပိန်လေးနဲ့မိမကိုတင်းစီလိုက်ပို့ကျွန်တော်ရဲ့ကိုကိုနဲ့မဆိုင်လဲဟိုသွားတယ်အဲ့လိုဈေးသွားကျွန်တော်လိုက်လိုက်သွားတယ်ကျွန်တော်မိမဘဲသွားသွားလိုက်တယ်ကျွန်တော်မပြောမလိုက်နဲ့လိုက်မယ်ငါလိုက်မှာငါတကားတလီပဲအိမ်မှာနေရလိုက်တာပဲဟာဆိုင်ပွေးပေါ့တင်းနင်းတော့ဟိုကျဈေးတဲ့ဝင်သွားဝင်ငါအပြင်မှာပဲစောင်းမလိုက်ဘူးလေငါရှင်နေဘော်ဒီနဲ့တည်တယ်မလားဈေးတဲ့လည်းစူညာတော့သွားလည်းမတိုက်ဆရာကိုအနီးကလာနှုတ်ဆက်အားသွားတည်တယ်မလားဆရာဝิญဉ္ဇတော်နဲ့မဟုတ်သူတို့အနတ်နဲ့မူလဲတော့မလားစေတဲ့မှာဝိပြောလို့မျိုးဟိုတိုးတီတိုးနဲ့အနာကက်လေးအနိကမိသာရဆိုမလွယ်ဘူးအနတ်နေရအဲ့တော့အပြင်မှာစောင်းဟာမိတ်ဆွေတယောက်ဆိုင်ရထီးရောက်နေဆိုင်ဆရာပါလို့နဲ့မိမစောင်းဈေးသွားဝယ်လို့ဒီလောက်နေပူတာထီးဝယ်သွားမဝယ်ဘူးဘာလို့ဝယ်မလဲအိမ်မှာထီးထားအတင်းသားတွေတယောက်ပြီးတယောက်လာမပါလို့ဆွဲဆွဲသွားတယ်များတယ်မဝယ်ဘူးနေပူမိုးရဆောင်လို့ရတယ်တိတယ်မဝဲဘူးနေပူလဲအယိုးမာတယ်လို့နေနေနေတိမဝဲဘူးသူ့အမေကပြောတယ်တမိနေဆရာကိုဘာပြောနေရလဲထီးရောက်တာဆရာကိုထီးဝဲသွားလို့ပြောတာဈေးပေါ့ပေါ့နဲ့တထောင်ပဲပြောပေးတာဆရာကိုဆရာကိုဘာလို့တထောင်နဲ့ရောင်းလဲသူ့အမေတိတတ်တယ်တလလလိုက်200အလှထက်လိုက်800နဲ့ပဲပြောင်းလိုက်ဒီရတထောင်200အလူထွက်လိုက်800နဲ့ပေးလိုက်မယူပါဘူးလို့ပြောတာအကြီးတဲ့အလူ200တဲ့ရှော့ပေးလိုက်800ပဲပေးလိုက်200အလူတာစံတိုးလည်းပြောလိုက်တယ်အဲ့ဒီအလူ200ပဲယူမယ်ထီးမဝယ်ဘူးမရဘူးလေအမေကြီးတော်သားတော်မရဘူးလေဟုတ်တယ်လေအလူပေးချင်ရိုးရိုးပေးပါလားခရိယံအလူကြောက်ရတယ်နိုင်ငံခြားသွားလဲကြောက်ရနော်ခရီးရနေအလူငွေပေးသတိထားတာဆိုစာကြီးပပလေးကဆရာသ
तू हम यू ये ना उचिया पिसी दे पाव पादला ते मलान नेंगे जामा लुंगे बे ने पिसी ते गाई ना अठोड़े ने अठोजी अठोप आला म पाव ओ योबी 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 मुकरा इस साइकले यू बियो अठोप आजी ठा रा वो लुंगे लो लो पिसी ते गा लो लो बा लो लो ने पमा बियास जाए नेंगे जा टोए ने ले सिटे वो लो या भी गोपो ले जी भी ला तो ले तो अब चंदा ले ते ले पाले ने पिसी ठा रा ले नेरा मोकु खुनो नो टाइस है उपमा बियो रा इजे मा सान सान दो दी दुबई बदु मा पाबू बाऊ उपमा बियो ब्या रा खुन लो लो टाइस है नो मलोए बु अरो लू सरा वसी कान ले नाइन ला नाइन मनोगा हो पोसो होला मोंगला सेक को नाइन औ थै सेक को थै नाइन ला थै नाइन उ उबो सौ दे नि ततलो सारे नि मा होबक का चो लाइट दे गा चो आ दी ब मा ततलो सारे नि नाम ले बुला चो जी नौ नि मा चो सा बुला तमी रे अलाई को मति मठूरा उ सेट तो द्वारा उबो चो द्वा भी सा में उबो सौ दे नि मा सा लाइट दे गा चो अयो बा म चो चनो ब्यो ब्या में मनो कान नि जा मला खम्या याय वन ता रे खम्या ओ मया बुलो म ब्यो याय वन ता रे मया बे मा तोम ले बे तोम ले तोआ भी ले बलो थई म ले मौ ना ngaba thila tlaw kaung na ngaba thila le banadi bada arina dana ची नो काम में तू मिजा सारा मुदा वारा तुरा मिरा या डलो कौन है चुनो कोई भूख दे नहीं है यह संयल कोई मुलाय ना कोई ना वो बी या सारी चीज़ आ रही है कोई वो कहाँ जा रहा है कोई ने जब वो आता हुआ है पुनी जब वो आता हुआ है कोई ने साइन पुनी जब वो हो पुकार दा को मैं वाइन प्याऊ ना प्याऊ ना मिला कोई ने से � खुबे मा कुटे नहीं दे वाई सोचा ही ठाने अपोली अरे तुरा खुबे वाई कुटे नहीं दे खुबे चिला है ना कोको को खुआ तो यार ना वाई बुका हूँ खुबे चिला तो वाई प्याऊं जी ने था सच्ची यार है समझे मैं आओ रा असान तू वाले वाई प्याऊं जी ना सच्चा चा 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 मैं चा साइन वे भी मैं चा भी हाँ आऊं तो आयो खुबे वाई जाता है त अधिपति ती द्वायो नाउ जारो पनाधिपादा तुतम तयाउ अरिना दाना तौसम खोआउ कामे तुमैसा सारा तुम्या तां पिमाया मुदावारा मलेने तुरामिरा ती तियम तौसा ने अच्छे फाय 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 ने अधिपति सिनसाई ने सैय लादिला अधिपति मति गेनो टरो सालो गाउ ना अधिपति ले ती ले ती दो अमली ngale मलौ नै बाला मोदा मुदावारा सो अमली मलेने दुख बावे मले मले नि नैला तू तम तने अमली भया भया छिनिया कई दे तू तम तने तू तम तने मत पाबू छिनिया दे पटा लेना फ्या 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 यो यो तें ख्वा मियाउ अत्ता मा मिया में ठां ठां समा अत्ता मा मिया डखे अति ले लुआ लुआ प्यो प्या रा बा उपमा प्यो रा ले भाषा म काउ ला काउ ना बो कोको गोमे तें दे के चिन नै ला चिने ने दूरे शीरे वंदा रे संतुली मनायो संतु मनायो मनाय नो संतु आले क्रिस्टो जाऊं मचागे ने आते रे गाते गये बाबले दिला पादा काऊ ने को काऊ ना पादा काऊ ना वो अलग काऊ ना था अच्छे कान योजो बैठी दे ना पाए तू रे मिये आये ले मिये ना गा बाबी शिपाबी सेवा भी तिसा लीबा अमल ली तिसा लीबा अन्ना मकाना तो लो काऊ ना ओ दिलो पौजा ने रो सॉरी वे हमा ची लाई लोजिन ने ठक फना चाय मा चाय कौनी ठो सका ओ द बॉडी जा खड़िया ने ले मैं तू युआ दा लारा युआ मा ठमे वे तेम ना भ्यां चुआ ना ठमे वे दा युआ लुया लेट फने वे दा दामियो आ मा जगो युए ठा पी रो हां लेट फटे ने सोए लाई दा नो ठे लाई मैं यंगों ले या को मलेशिया ले या को मैं तुम्हें उच्ची भी रहतू वाले कौन ये ठग सका खोरा हो ना कौन टीन या हो ना डॉक्टर ने तू हाँ
လမ်းလည်းသူအဝိတ်လမ်းလို့မရဘူးလေယွာမလမ်းနေကြဟောတလောက်ပဲတလောက်ပဲအဲစံတို့ဆရာမမိလားဟာဘယ်သိမလဲအယောင်တွေကလည်းအများကြီးမျက်နာတယ်ဥပမာတတ်တန်ယောင်တွေပြန့်လာအိမ်မှာတော့ထမင်းကျွေးပြီးပြီလေအော်ရီလိုက်တော့မှအမာရွတ်လေးတွေ့သွားတာငငယ်ကညမကြိုက်ထားတာငါတော့ဆူတောင်းပြေးလိုက်သေးတယ်အမာရွတ်တွေ့မှသိတယ်ခိုးရွာကဒါလေးတွေ့မှမမင်းတော်ပြီ။နေအခုဒီလိုဆိုတော့ငါလည်းပဲသိတော့မလဲ။မျက်နှာမှာလည်းတက်တန်ရောင်နေပေါ့လား။အယောင်ဆုံး။မျက်လုံးမှာလည်းရောင်ဆုံး။ဆိုတော့ဝိတ္တာလည်းကောင်းကြီးထုံး။ဖနက်ကလည်းဒေါဗနာ။အဝအချင်းချင်းလေးသူဆိုတော့ကအချင်းချင်းအတင်းဆွတ်လိုက်တော့မှပြုတ်တော့မယ်။ကျွန်တော်ပြောမယ်။တိတ်ကောင်းတာဘာသာ။လောဘမကြီးချားနေ။ဟိုလေလူချင်းဒါလေလူချင်းမလောက်ကြနဲ့ဒူဘိုင်းမှာဘလို့လဲထိနိုင်လားဟမ်ရှိုးရူးနေတော့ကြီးစကတ်ယူကြီးတော်ပါပြီတရက်သိရင်ကိုနောက်ပါတာမဟုတ်ဘူးတော်ပြီဖြစ်လားဘာမှမယူချင်ဘူးတရားနဲ့ဖြေမယ်ရလားရလားစဉ်းစားကြည့်နော်တလောက်ကောင်းတဲ့ဘာသာချစ်နိုင်လားမလွယ်ဘူးမလွယ်ဘူးမဟုတ်လားစံတူငငယ်လေးရသိတယ်ဖြစ်ဘူးဘာသာကောင်းနေငါမှမကောင်းတာအဲ့တော့ငါနဲ့အဲ့ဘာသာနဲ့ကြိုက်လားကြိုက်လားမကြိုက်တာဘာသာမကောင်းတာလားကိုမကောင်းတာလားပြမလန်းဆုံးစံတူနဲ့ကြိုက်တဲ့ဘာသာလိုက်ရှာနေလားခရစ်ယာန်ဘာသာလည်းမကြိုက်ဗုဒ္ဓဘာသာလည်းမကြိုက်စံတူနဲ့ကဘာသာကောင်းနေကိုမကောင်းတာဟိန္ဒူပဲလေကြီးအမလီကြောက်စရာကြီးတရားကျင့်တာထိုင်ရမထမြေကြီးပေါ်မှာအပင်အောင်ဘေးရပေါက်တယ်အပင်ပေါက်ဖို့မပြောနဲ့စံတူရတော့ငင်းငိမ့်ထိုင်ဆိုတဲ့နေ့ကျမှဟိုကရာလိုက်ဒီကရာလိုက်ဘလို့ကျင့်နိုင်မှာတော့မဖြစ်နိုင်မကိုက်ဟဲမွတ်စလင်ကောင်းမလားမသိပါဘူးတရက်ကိုငါကဘုရားရှိခိုးတယ်အမလေးမိုးမလင်းငင်ထားရတယ်ငါအိတ်ပုတ်တာနဲ့တော့ပြီးရောမကောင်းလားဘာသာတွေကိုကိုကိုမေကျွန်တော်နဲ့ကြိုက်တဲ့ဘာသာမတွေ့ခဲ့ဘူးကျွန်တော်ခရိယန်တရားဗုဒ္ဓဘာသာတရားမွတ်စလင်တရားဟိန္ဒူတရားတရားတွေအားလုံးကောင်းတယ်စံတူးနဲ့ကြိုက်တဲ့တရားကိုလိုက်ရှာတော့မတွေ့ဘူးကြိုက်တဲ့တရားတစ်ခုတွေ့တယ်ဘာတရားလဲဆိုပြောပြမယ်ကျွန်တော်နဲ့ကြိုက်တဲ့တရားဘာတရားလဲဘာတရားလဲအဲ့ဒါလည်းငါနဲ့ကြိုက်တယ်အပြစ်တရားတော့ special ကြိုက်တာလိန်လိုက်တယ်ပေါ်တော့မယ်နောက်တစ်မျိုးပြန်လိန်ပြီးဖုံးလိုက်တယ်လိန်တာလေပေါ်ရင်နောက်တစ်မျိုးနဲ့ပြန်ဖုံးတယ်လေလူကလူကဟုတ်လားမဟုတ်လားအပြစ်တရားနဲ့တော့လူတိုင်းကြိုက်လားကြိုက်တယ်လူတိုင်းကြိုက်တာအဲ့ဒါအယံမသားပါဘူးသိတယ်တောင်းမိတယ်အရက်လို့သဘောမထားပါဘူးစေးလို့သဘောထားတယ်စေးလို့သဘောထားတဲ့သူကလည်းလဲအောင်တောက်ရလားနေ့စေးကလည်းတော်တော်ကောင်းနေနော်ညောင်းနေရတော့မနေ့ဆွဲထူရတယ်စစ်စားကြည့်ကျွန်တော်ပြောမယ်ကျွန်တော်နဲ့ကြိုက်တဲ့တရားပါတရားလဲပြစ်တရားလူတိုင်းပြစ်ရှိလားကဲနိုင်လားချင်းနိုင်လားဘယ်မှလမ်းဆုံးမလဲသားပဲလေကိုလိပ်စာကိုတီးဖို့လိုတယ်လူဆိုတာလေကိုလိပ်စာကိုတီးဖို့လိုတယ်ဘလို့မမရဘူးဟာချင်းကြည့်လေချင်းချင်းနဲ့အစင်ပြေလာလားမောလာလားမောလာတယ်နော်စိတ်တူလာတယ်ချင်းချင်းနဲ့လေမလေးရှားတယောက်ပြောတယ်နေမချင်းနိုင်ဘူးဘာသာအလောက်ကောင်းတာစံတူဟာမင်းကလေနေ့ကနေယေရှုယုံယုံငါတော့ချင်းနိုင်တယ်ကျင်ပေါ့တခါတဲ့ဘီဘီပလာဇာဘက်သွားပြီးတော့ဟိုဘက်ကိုလိုက်ပို့တယ်ကျွန်တော်ရှောက်ကြည့်ရှောက်ကြည့်ကြည့်နေသူကထိန်းတာလောဘမကြီးအောင်ထိန်းတာလှတယ်ပစ္စည်းတွေလည်းလှတာအရန်လိုချင်နေသီးလားဒါပေမဲ့ तू ပြောထားတယ်လေ तू ထိန်းနိုင်နေတဲ့ကြည့်ပြီးနောက်ဆုံးကျွန်တော်အဲ့ဂျာလန်အလောဆိုတဲ့လမ်းမှာအဲ့မှာဟိုတယ်မှာပြန်လာပို့ကျွန်တော်အိတ်တဲ့ကလေးမှာ तू ပြစ်လဲချလိုက်လောဘမကြီးအောင်ထိန်ရတာဒေါသတောင်ထွက်တယ်
လူကလူကလောဘကိုထိန်ဒေါသထွက်လာတယ်ထိန်နိုင်လားအေးဒါပါပဲတရားဟောဆရာလို့တော့ထိန်နိုင်လားဘာသာရေးဆရာလို့ရောမထိန်နိုင်ပါဘူးဟုတ်လားကျောဘာသာရေးဆရာပဲလေတဘောတခုကဘာသာရေးလို့တော့ဆိုပါစို့ပဲထိန်နိုင်မလဲပဲထိန်နိုင်မလဲလောဘမရှိဘူးလားရှိတာပဲလေမြန်ပေါ်မှာကျွေးတာတော့ကိုယ်လှည့်ရောက်မှာပါအရန်ကြလို့ဒေါသထွက်လာအပဲစားနေအဲ့တွန်းလဲမရောက်နိုင်အဲ့လေရင်မရနဲ့သူတောက်ပနတကောတော်တော်မရောက်နိုင်ရှေ့မတွန်းနိုင်ကိုယ့်ကိုပဲတွန်းပေးလိုက်ချင်တယ်အဲ့တွန်းလဲကိုအနာလဲရောက်ကိုလင်ရခါလို့တယ် sorry တော့လည်းအနောက်ပြန်ထွက်သွားရောပြန်သွားအကုန်သိအကုန်ကျိုးပဲပတ်ပြီးထိုင်တော့ဘလောက်ခါခါဟဲ့ခိုင်လဲမကြအောင်တောက်တက်တယ်ငါတို့ကမှပြရဟောလေရင်မှုကကြော်ညာပြီလေအားလုံးကပတ်ပတ်ထားပါတွန်းလဲတယ်ကုန်သွားတော့ဟလာလေမြန်ရာသီဥတုအချင်းနေကြောင်းကပတ်တိပတ်အကုန်ငင်းငင်းနေဟိုဘေးကကောင်းနေကြစားနေပြီငါမစားအောင်တရားကြော်ပြီးမှခါပါလားလေမြန်လေခဏနေပါရောက်တော့မယ်ရောက်ရင်ကျွေးမှမို့လို့သူတို့လူဆိုတာလေထိနိုင်လားဒါပဲအဲ့ကိုကိုကိုမေးကိုကိုကယ်နိုင်လားဘာသာကယ်သလားတော့တင့်ကိုဖျားကယ်ဖို့လို့လားလို့လားဆရာကြီးကယ်နိုင်လားဆရာကြီးမကယ်နိုင်ဘူးသွားထင်မကြီးနဲ့သူတို့လည်းသူတို့ပြဿနာနဲ့သူတို့တချို့တွေလေဆရာတို့ဘုရားပဲငြိမ်းချမ်းပါတယ်တော်တော်ဆရာတို့ကြည့်ရတာစိတ်ချမ်းသာတယ်ငါမပြောလိုက်ကြခုပဲငါတို့လင်မယားစကားများလာတာအရေးတဲ့သူကခွန်အားလာရနေသေးတယ်ဒီကနေလှည့်ပြီးပြန်ကောင်းမယ်မိဖို့ကြောင့်မတော်နဲ့မငါပကံခွဲထားတာတွေ့မယ်ကျွန်တော်ပြောမယ်ဆရာလဲလူသူတို့လည်းထိနိုင်လို့လားထိနိုင်ပါဦးယောမဆက်ကမလားဂျပန်မှာဆက်ကမလားမေးကြည့်ပါလားအစ်ဆရာခရစ်တော်အတွက်ဆိုဂျပန်ပဲသွားရတယ်ဘယ်သူမှယောမမဆက်ကခြင်းကျင်းတော့လူကအဲ့တော့ကျွန်တော်ပြောမယ်ခမရကွက်ကိုကယ်နိုင်လားဘာသာကယ်လားကွက်ကိုကျင်းဆိုတော့ကျင်းနိုင်လားဒီလိုနဲ့ပဲတဖြည်းဖြည်းသေတော့မယ်ငရေရစောင့်နေပြီအဲ့တော့ဖယားသခင်ကယ်ရင်လွတ်မယ်ဒါပဲဘယ်ဖျားလဲကယ်နိုင်တဲ့ဖျားအသက်ရှင်တဲ့ဖျားသေတဲ့သူကကယ်နိုင်လားမိမကျွန်တော်အဖေမသေးခင်ကကျွန်တော်လိုတာတောင်းရတယ်သေသွားပြီအခုသူကျွန်တော်ပေးလိုက်လားသေသွားဘယ်လိုပေးမလဲမဟုတ်လားအေးအဲ့တော့အသက်ရှင်တဲ့ဖျားရှိတယ်အဲ့ဒီဖျားကယ်လိုက်မယ်ကယ်မယ်ဘယ်ဖျားလဲအသက်ရှင်တဲ့ဖျားအသက်ရှင်တဲ့ဖျားအဲ့လူတွေကမြင်မှယုံမယ်တဲ့အမေရိကန်မှာလေဖယားမရှိဘူးဆိုတာကိုသင်ပေးတဲ့ဆရာမတစ်ယောက်ရှိတယ်ဖယားဆိုတာတကယ်တော့မရှိပါဘူးတဲ့အဲ့ဒါသင်ပေးတဲ့ဆရာမတစ်ယောက်ရှိတယ်သူဘလို့သင်လဲဆိုသူသင်နည်းကျွန်တော်ပြောပြမယ်သူရဲ့သင်ပုံသင်နည်းရလေဒီလိုသားတို့သမီးတို့ကဘာကြီးကိုကြည့်တွေ့လားတွေ့ပါတယ်ဆရာမဘလို့တွေ့လဲရှိလို့ဆရာမကိုတွေ့လားတွေ့ပါလေဆီယမဘာလို့တွေ့လဲဆီယမရှိလို့ဖယားသခင်ကိုတွေ့လားမတွေ့ပါဘူးဘာလို့မတွေ့ဘူးလဲဖယားသခင်မရှိလို့အဲ့ဒါပဲတင်တာခလေးပြဖယားဆိုတာမရှိဘူးဆိုယုံသွားចောင်းတចောင်းရောက်တော့အဲ့လိုတင်အောင်တင်တော့ခလေးလေးတယောက်ကလေခလေးမလေးတယောက်ကတိတ်တော်တာပဲပြန်မေးတာဆီယမသမီးလေးတခုမေးမယ်မေးဆီယမလို့ပဲပြန်မေးတယ်ဆီယမဖယားကဘာကြီးတွေ့လားတွေ့တယ်သမီးဘာလို့တွေ့လဲဆီယမကဘာကြီးရှိလို့ဆီယမသမီးကိုတွေ့လားတွေ့တယ်ဘာလို့သမီးကိုတွေ့လဲဆီယမသမီးရှိလို့နောက်ဆုံးမေးကောင်းဆီယမအုံနောက်ကိုဆီယမတွေ့လားမတွေ့ဘူးဘာလို့မတွေ့ဘူးလဲဆီယမပဲစပိတ်သွားတော့အဲ့ကလေးကနောက်ဆုံးဆီယမလေးဖယားသခင်မရှိလို့ဆိုဘရော့ဖြစ်တော့ဘရော့ပြောတော့အဲ့ကျန်းစာကျောင်းစင်းမေးတာမဟုတ်ဘူးခလေးလေးမေးတာကျန်းစာကျောင်းစင်းဘယ်မေးတတ်မလဲသူကမြတနာပါတယ်ဂရိလိုဘလိုဟေဘရုလိုဘလိုဒါပဲပြောနေတာကျွန်တော်ပြောမယ်မျက်စိနဲ့မမြင်ရပေမဲ့ရှိလားမြင်ရမှယုံမယ်ဆိုတဲ့လူတွေကသူတို့အုံနောက်မရှိဘူးလို့သူတို့ပြောနေတာအုံနောက်မမြင်ရဘူးရှိတယ်မဟုတ်လားအေးလူလူတည်တယ်လေ
။ဒါကြောင့်ဖះဆိုတာမမြင်အောင်ဒါပေမဲ့ရှိလား။ရှိတယ်။လက်တွေ့သိချင်းစမ်းကြည့်လိုက်ဒါပဲ။ဒါပဲ။ကျွန်တော်ပြောပြမယ်။ကျွန်တော်အင်္ဂလိပ်လိုမတတ်ဘူး။ကျ yes no no yes အဲ့ဒါနဲ့ပတ်နေတာခု yes yes no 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 အဲ့ဒါဒါနဲ့ပတ်တာတော့အမေရိကသွားရင်လေဟို immigration form ချရတယ်အမေရိကသွားရင်လေးမြန်ပေါ်မှာ immigration card ပေးတယ်လောက်ကအပ်ပြကျွန်တော်အပေါ်မှာကြည့်တယ်မင်းတို့နဲ့မင်းတို့ group နဲ့လာတာလားကိုယ့်ကိုလာတာလားကျွန်တော်ကြည့်တယ် group နဲ့လာတာလားတဲ့မိကွန်က no ပေါ့မဟုတ်ဘူးဂရုနဲ့လာတာမဟုတ်ဘူးနောက်အမေကွန်တခုမင်းနဲ့တူတူဘယ်နှယောက်ပါတယ်လဲအဲ့မေကွန်ပါတယ်ငါတယောက်ပဲလေရေးလို့လည်းမရဘူး तू ကဘယ်နှယောက်ပါလဲအဲ့ကွက်လက်လေးတခုအဲ့ဒါလေးပဲရေးရမှာအဲ့ကွက်လက်လေးမှဖြည့်ရမှာမင်းနဲ့တူတူဘယ်နှယောက်ပါလဲဘယ်နှယောက်မှမပါဘူးငါတယောက်ပဲဆက်ငါဘယ်လိုရေးရမလဲမရေးတတ်ဘူးလေ only one လို့ရေးအောင်အကွက်လေးတီးတီးလေးဘလို့ရရမှန်းသူစိတ်ရဖျားသခင်အဲ့ဒီမေကွန်းတကြောင်ပဲကြံနေအားလုံးပြေးပြီငါ yes no နဲ့ကြံနေဟာတော့မနေ့ရရတာဒုက္ခပဲဖျားသခင်စီစဉ်ပေးလိမ့်မယ်ဘာရရမလဲဖျားစီစဉ်ငါမသိဘူးအဲ့ဒါနဲ့လေမြန်လေကိုရီးယားမှာ transit လုပ်ကိုရီးယားရောက်တော့ဆင်အားလုံးဆင်ခဏလေမြန်တန်ရှင်းလုပ်ပြီးပြန်တက်နောက်တစ်ပတ်ကစင်တော့ငါဘယ်သူ့ကိုမေးရမလဲဒီဥစ္စာကိုအမေရိကမရောက်ခင်တော့မေးရမှာပေါ့တရားရောက်မလားဆူတောင်းထားတယ်ဖျားသခင်ဒါဘယ်သူ့ကိုမေးရမလဲမသိဘူးဘယ်သူ့မေးမေးကိုအမေရိကသွားတဲ့လေမြန်ဗမာနဲ့တူတာတယောက်မှမပေါ့ငါတယောက်ပဲရှိတယ်ဗမာစကားပြောရဆိုလို့အဲအဲ့ဒါကိုဒါဘာလဲလို့မေးဖို့က तू ကလည်းအင်္ဂလိပ်လိုပြန်ရှင်းပြမှာကိုမှနားမလဲတာဒုက္ခဒါနဲ့လေစိတ်မှလေကိုရီးယားလေစိတ်ထိုင်ကုန်မှာတတ်ထိုင် transit လို့တော့ခဏနားတယ်ထိုင်ခုံအားလုံးပြည့်တယ်ကျွန်တော်ဘေးမှာတခုံပဲလွတ်တယ်တခုံပဲလွတ်တယ်ခုံအားလုံးပြည့်ပြီတလားနေစင်းမှာထိုင်တယ်လေမြန်ဆောင်အဲ့ဒီခုံမှာခုနလေမြန်ပေါ်မှာပါတဲ့ကလာတစ်ယောက်ကကျွန်တော်ဘေးမှာလာထိုင်တယ်အရင်ရီပြဘယ်သူမဆိုလေကိုဘေးနားထိုင်ရင်ရီပြရတာဟုတ်လားရီပြသူရီတော့ကျွန်တော်လည်းရီလိုက်ဘေးမှာဝင်ထိုင်သူလည်းတခြားထိုင်ကုန်မရှိတော့ကုန်ပြီလေတခုံပဲရှိတာဝင်ထိုင်ဒါနဲ့သူ့ကျွန်တော်မပြောလိုက်ခင်ဗျာအမေရိကလားအိန္ဒိယလားလို့ तू ကဘာပြောလဲအဖေနဲ့အမေကအိန္ဒိယအားတဲ့ तू ကအမေရိကမှာမွေးတာအားတဲ့ဒါဆိုအဖေမေအိန္ဒိယဆိုတော့ခင်ဗျာအိန္ဒိယစကားတတ်သလားလို့နည်းနည်းပပတတ်တယ်ကျွန်တော်ကအိန္ဒိယစကားများများဆဆတတ်တယ်အဲ့ဒါနဲ့နင်းနေပပနဲ့မြင်မြဆဆတွေ့ကြတာပေါ့သူမေးလိုက်အဲ့မေးခွန်းကလားလို့မေးလိုက်တယ်ဒီမှာလို့ငါတရားဟုတ်ထဲလာတာငါဒီမှာဘာရေးရမလဲမင်းနဲ့တူဘူးပါလဲသူမှပေါ့ငါတရားဟုတ်ထဲဒီမှာရေးထားတယ်လေမင်းနဲ့တူတူဘယ်နှယောက်ပါလဲငါဘယ်လိုရေးရမလဲ0လွယ်တာဖျားခဲ့တတ်နိုင်လားအဲ့ဒီလူလေတခြားနေရာသွားထိုင်လို့မရဘူးဖះလောက်တာတခုံပဲလွတ်တယ်ရှာမရှင်နဲ့တမလာတာတခုံပဲလွတ်တယ်သိလားဖះခင်တက်နိုင်လားအေးဖះလေအမလီအရာအဝေးသွားမရှာနဲ့ဆူတောင်းတာဘေးနားရောက်လာလိမ့်မယ်ဘေးနားရောက်လာလိမ့်မယ်ဒီလိုပြောလို့ဘေးနားတရားကိုရေစကားပြောဖို့မစင်စမ်းနဲ့နော်အဲ့ဒါကိုဆွလို့တာမဟုတ်ဘူးပြောတာတခုတဘောပေါက်တာတလွဲဖြစ်မယ်နော်ပြင်းနာရောက်လာတာဖြေမဲ့လူကကောင်းကောင်းမဟုတ်ဘူးရီပါပြပြီးထိုင်ရတယ်သိလားရှယ်ပဲပြီးတော့အသက်ရှင်လားဘုရားခင်အသက်ရှင်လားအော်ဘုရားခင်အသက်ရှင်တယ်စမ်းကြည့်ဒါပဲကျွန်တော်ပြောချင်တာပြီးသေးဘူးလေမြန်စီတော့နောက်တနိုင်ငံသွားတော့ဟော်လန်နဲ့ယူရိုဘက်မှာသွားရင်းတယ်ပေါ့နော်ယူရိုဘက်မှာလေလက်မလို့ကွာအစားတောက်မဝယ်ပေးထားဘူးသိလားမွေးပြီးတော့သူများကတော့အစားတောက်ဝယ်ထားတော့လေရင်မင်းကချကျွေးတာဗောဟောငါစီလဲလာမလားဗောငါဘိုက်ကစားလာလေဝင်ပို့တဲ့လူကဘာမှကျွေးဘူးမကျွေးခွဲလိုက်ပို့ကြတော့ဒီလိုပြောလို့မနဲ့ပြင်ပို့မဲ့လူမကျွေးဘူးလို့စံတို့မစိုးလို့ဟာဘူး
ဆဲဆောအစာပြီဆိုရင်လေဆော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 စာပြီဆိုအတင်းစခိုင်းနေမစသေးတဲ့နေ့ဆိုဘယ်သူမှမကြွေးဘူးအဲ့ဒါသူများဟင်းနေပါလေဟောလင်းမင်းကလိုက်ကြွေးတာပေါ့နော်စားစရာတွေအနတ်လည်းရတော့ကွာစားစီးရမှလည်းအဝေးကွာငါစားကြင်တော့လင်းမင်းခေါ်လိုက်တယ်တောင်းငါစားစရာမပေါဘူးလားခုံနံပါတ်ကြည့်မပေါဘူးတဲ့ဝယ်စားမယ်လို့ပိုက်စားဝယ်စားမယ်ဝယ်စားလည်းမရဘူးတဲ့ဒီမှာအလုံးအတိပဲတဲ့စားကြည့်လက်မဝယ်ကလေးကလောက်ရတယ်တဲ့ဟာဟုတ်ဝယ်စားမရဘူးတဲ့တခြားလင်ရဝယ်စားလို့ရတယ်အဲ့မှာဝယ်စားရင်လည်းမရဘူးတဲ့အတိလောက်ထားတာတဲ့အလကားကျွတာကော်ဖီတစ်ခုပဲရှိတယ်တဲ့အလကားတိုက်တာစိတ်မကောင်းဘုရားသခင်လို့ပြဿနာရှိတယ်ဝယ်စားလည်းမရဘူးဘယ်လဲစားတယ်နှစ်ခုပဲပြောမယ်ဘိုင်းမစားအောင်လုံးမလားကျွေးမလားကြိုက်တာကျွေးဘိုင်းမစားအောင်လဲသူလုံးနိုင်တယ်လေသူလုံးဘိုင်းမစားအောင်ဒါဆိုငါအေးစိတ်အိတ်တော့မယ်ဘိုင်းကလည်းစားမြင်ရလဲမြင်ဝယ်စားလို့လည်းမရဒီဘုရားအခုကားရက်ဆိုရင်တော့ကားဆိုရက်ခိုင်းပြီးလမ်းပေးစဉ်းစားရလေမြန်ပမာတော့မှတ်တိုင်မရှိဘလို့လုံးမလဲဘိုင်းကလည်းစားနေပြီဘုရားသခင်တခုလုံးပေးဘိုင်းမစားအောင်လုံးမောင်းလဲကျွေးဒါပဲဝယ်စားလို့မှမရခဏနေတော့ကလမတယောက်ကျွန်တော်ဘေးရကလမရှင်နဲ့ကြီးစုပြုပြီးတော့ကျမအမေနဲ့နေရာချင်းပေးပါလားတဲ့ဘာဖြစ်လို့ကျမအမေနဲ့ကျမနေရာမတူဘူးတဲ့အဲ့တော့ရှင်ကတယောက်တည်းဆိုတော့ကျမအမေနေရာမှာထိုင်ကျမအမေကိုရှင်နေရာမှာထိုင်ခိုင်းလိုက်ကျမတို့အတူတူဖြစ်သွားမယ်တဲ့အော်အေးဟုတ်တယ်လေကျွန်တော်တယောက်တည်းပဲလေစကိစ္စမရှိဘူးချင်းပြမယ်၊ကုညီရတယ်၊ဘာမှပြူရတယ်။ချင်းပြသူ့အမေခေါ်လိုက်။လာကျွန်တော်သူ့နေရာသွားထိုင်သူ့အမေနေရာသွားထိုင်။ထိုင်။ဟာခဏနေစားစရာရောက်လား။ဟာကျေးဇူးတော်ပဲ။အကျွန်တော်စောင်းစားပြီးတော့ကျိုးတော့ဘေးကလမလိမ်မယ်ကိုခေါ်တယ်။လာသူအမေစားစရာဟောနေအမေခုံကဒီခုံဒီခုံကစားစရာမပါဘူးတဲ့ကျွန်တော်ခုံလေဒီခုံကစားစရာမပါဘူးတဲ့မဟုတ်ကျမအမေကလက်မကစားစရာပါတယ်တဲ့ဝယ်ကလေးကပါတယ်တဲ့စားစရာလက်မပြသူလက်မပြတော့ဟောလက်မမှာပါတယ်မီးတဲ့ရေးထားတယ်စားစရာပါတော့ဒါပေခုံနံပါတ်ကဟိုဘက်လေငါတို့ကခုံနံပါတ်နဲ့တွဲမှတ်တာမပေးလိုက်ပြီလေခုံနံပါတ်မှာကြောက်ကြရောတော့ကျွန်းနေပြီစားတာကဘယ်နဲ့လုပ်လဲမသိကြံဆောင်လို့မရဘူးလေအတန်တော့ကျေတာလက်ကြည့်တော့စမ်းမလားရပြီ thank you thank you ရပြီစားလိုက်တော့တဲ့စိတ်မကောင်းခြင်းများစွာနဲ့ကျွန်တော်ပြောချင်တာလေလူစားဖို့ပြောတာမဟုတ်ပါဘူးဖျားသခင်တွတ်သူလုံနိုင်လားလုံနိုင်လားမျက်စိနဲ့မြင်ရလားဒီနေ့ကျွန်တော်ပြောမယ်စမ်းကြည့်လိုက်ဗျာစမ်းကြည့်အဖေမခရိယံပြလို့လိုက်ပြီးတော့ရေထဲစင်းပြေခုံစင်းမနေနဲ့နှချင်းခံပြီးတော့မှဟိုပွဲတော့လာပါလားတိတိလေးနဲ့ဟိုမရောက်ဒီမရောက်အစာလေးတွေခွက်ကလေးတောက်မျက်လုံးလေးမိတ်မြုံစင်းမြုံစင်းဘာမှလည်းအတိတ်ပဲလေနားမလဲတချို့လည်းကြီးတာယူသေးတယ်မဝင်ကြီးတဲ့ဟာယူဖြော်ဤပန်းကြတော့ဤပွဲတော့ယူဖို့တင်းထောက်ကလည်းခါရဲလက်ကတုံလို့ရှိတာနင်းနေတဝက်ကဖိတ်သေးတယ်ကျင်းတော့ချက်တော်ညီကောင်မောင်တော့ဘဝမှာအသက်ရှင်တဲ့ဖရားတော်စမ်းကြည့်အဖေမေခရိယံပြလို့လိုက်မလုံးနဲ့လက်တွေ့တင်ကိုယ်တိုင်စမ်းကြည့်လက်တွေ့သိဖို့လိုတယ်လက်တွေ့သိရင်ဘယ်သူနဲ့ပဲညင်းညင်းစင်ပြေတယ်ကွာလက်တွေ့သိထားတာဟုတ်လားမဟုတ်လားတော်ပေါလားလက်တွေ့အဲ့ဒီဖုရားအသက်ရှင်တယ်ကဲအဲ့ဒီဖုရားယေရှုလောကကြွလာအနှစ်30ကျော်တက်တော့ထင်ရှားတယ်ကားလိုက်ပေါ်တက်သွားတယ်ကြည့်နော်ကားလိုက်ပေါ်ယေရှုတက်တယ်အဲ့ဒီယေရှုလဝါကတ်တိုင်မှာလက်နှစ်ဖက်တန်ရိုက်ခံတယ်ခေါင်းမှာဆွေးတရဖူစောင်းတယ်ခြေထောက်မှာတန်ရိုက်ခံတယ်နှလုံးကိုလှန်နဲ့ထိုးတယ်သွေးနဲ့ရေထွက်တယ်တေသွားတယ်တကြွတယ်သုံးရကြတေခြင်းကပြန်ရှင်တယ်ရက်40တက်တော့ထင်ရှားတယ်
ပြီးတဲ့အခါအရှင်လက်လက်ကောင်းကင်ဘုံတက်သွားတယ်အဲ့ဒီယေရှုလက်ဝါးကတ်တိုင်မှာသေးတာလွဲလွဲလေးဟေရှာယ53:6မဖတ်တော့ဘူးကျွန်တော်ပြောပြမယ်ငါတို့ရှိသမျှသည်တိုးကဲ့သို့လမ်းလွဲလျက်ကိုယ်လမ်းသို့အသီးသီးလိုက်သွားကြသည်ဖြစ်၍သာဝရဘုရားသည်ခတ်သိမ်းသောငါတို့၏အပြစ်များကိုသူ့အပေါ်၌တင်တော်မူ၏ငါတို့ရှိသမျှသည်တိုးကဲ့သို့လမ်းလွဲလျက်ကျွန်တော်တို့အားလုံးဘာဖြစ်သွားပြီလဲတိုးကဲ့သို့ဘာဖြစ်လဲလမ်းလွဲတယ်လမ်းမှလားလမ်းလွဲလားလမ်းလွဲလမ်းလွဲတယ်ဒါအားလုံးလမ်းလွဲတာပဲမိကြီးလေးတယောက်ကိုနင်းသိမ်းပဲသွားမလဲသိမ်းမသိမ်းပါဘောလေအဲ့ဒါတအုပ်စုနောက်တယောက်မေးသိမ်းပဲသွားမလဲကောင်းတာလို့ကောင်းရရောက်မယ်တဲ့ဒါဆိုနေကောင်းတာလုပ်နိုင်လားဖြစ်ပြပေါ့တဲ့တေတောင်းတေတော့မဖြစ်ပြပေါ့တဲ့နောက်တော့မသေးပဲသွားမလဲနှစ်ချင်းခံထားတယ်လေကောင်းရရောက်မှာပေါ့ရေ ਉ ယုံတာတစ်ဖွဲ့ရှိတယ်နောက်တော့မသေးပဲသွားမလဲခရိယံတင်းငိုင်းကောင်းမှတကြိုတာလေခြေဆောင်ချင်းမှတင်းငိုင်းပွင့်မယ်လေမသိဘူးလားအစိုးရတင်းငိုင်းကောင်းပြောင်းတဲ့အခါနေအိမ်ကပေးမပြောင်းရင်ဒီတိုင်းထားခိုင်းဘယ်လိုလုပ်မလဲအဲအဲ့ဒါဆိုဒုက္ခတင်ញိုင်ကောင်းယုံတာတအုပ်စုရေယုံတာတအုပ်စုနောက်တော့မေးသေးပဲသွားမလဲပွဲတော့စားတယ်လေပုံမှန်နေကိုပွဲတော့စားရင်ငရေကလွတ်တယ်ဘသူပြောလဲတီးဘူးလေထင်တာပဲလေလမ်းမှလားလမ်းလွဲလားငါတို့ရှိသမျှဒီတိုးကဲတို့လမ်းလွဲတယ်အားလုံးလမ်းလွဲရှိသမျှလို့ပြောတဲ့တွေအားလုံးပါလားအားလုံးလမ်းလွဲဒုတိယကိုလန်းတို့အတီးတီးလိုက်သွားကြသည်ဖြစ်ကိုလန်းကိုလိုက်ကြတယ်မဟုတ်လားနံပါတ်3ထာဝရဖရာသည်ခတ်သိမ်းသောငါတို့၏အပြစ်များကိုသူ့အပေါ်၌တင်တော်မူ၏အပြစ်ဘယ်လောက်ကိုတင်လဲခတ်သိမ်းပြန်ပြောအပြစ်ဘယ်လောက်တင်လဲခတ်သိမ်းသောငါတို့၏အပြစ်များကိုသူ့အပေါ်၌တင်တော်မူ၏ယေရှုပေါ်မှာတင်လိုက်ပြီအပြစ်အလုံးဖရာပြောတယ်သင်အပြစ်အာလုံးဘယ်သူပါတင်လဲလူကောင်းလားဖရာကောင်းလားလူကယ်လားဖရာကယ်လားကိုယ့်ကိုယ်ကယ်လားဖရာကယ်လားဗဇက်နဲ့ကယ်လားအသက်ပေးပြီးကယ်လားလူမျိုးတစ်မျိုးလားလူတိုင်းတွက်လားဘာသာတစ်ခုတွက်လားအာလုံးတွက်လားကယ်မာလားကယ်ပြီးပြီလားကယ်ပြီးပြီလေမိတ်ဆွေနဲ့ကျွန်တော်အပြစ်ကိုယေရှုယူပြီးမှသေခံသွားတာလေယူဒရှ်ကတော့ကြောင့်သေတာမှမဟုတ်တာလူတွေကယူဒရှ်ကတော့ကိုဒေါကန်နေတာခမားနဲ့ကျွန်တော်အပြစ်မရှိရင်ယေရှုလာသေးစရာအောင်မလို့တာကျွန်တော်တို့အပြစ်ကြောင့်သေခံတာလေမိတ်ဆွေအပြစ်ယေရှုယူသွားပြီလားခံပြီးပြီလားခံပြီးပြီလေယေရှုကျွန်တော်အပြစ်ကြောင့်သေခံတယ်အသွေးသွန်လောင်းပြီးကျွန်တော်အပြစ်ကိုဆေးကြောတယ်တကြိုချင်းကိုခံပြီး၃ရက်မြောက်တဲ့နေ့မှာရှင်ပြန်ထမြောက်တယ်။ရက်၄၀တက်တော့ထင်ရှားတဲ့အရှင်လက်လက်ကောင်းကင်ဘုံတက်သွားတယ်။အဲ့ဒီယေရှုသင်နဲ့ကျွန်တော်အပြစ်ကိုလွတ်မာလားလွတ်ပြီးပြီလား။ဆက်မာလားဆက်ပြီးပြီလား။ဗဇက်နဲ့လားအသက်ပေးပြီးတော့လား။အဲ့ဒီယေရှုဘာသာခွဲလား။လူမျိုးခွဲလား။အစင်တန်းခွဲလား။ဂိုင်းခွဲလား။မခွဲဘူး။လူတွေကလူမျိုးခွဲတယ်။ဘာသာခွဲတယ်အစင်တန်းခွဲတယ်ခရိယန်ညာဂိုင်းပါခွဲတယ်မပြီးသေးဘူးတင်းကြိုင်းကောင်မှထက်ခွဲထားတယ်ဗမာကြီးမှာတန်စုကျွနဲ့ကာထားတယ်ဟိုဘက်အတင်းတော့ဒီဘက်အတင်းတော့မပေါဘူးခွဲတဲ့ညာခရိယန်ပိုဆိုးချင်းတော့ဒါမဲ့ယေရှုခွဲလားဒါဆိုတင်းနဲ့ကျွန်တော်ပြစ်ကိုဆက်မလားဆက်ပြီးလားငရေကလွတ်ပြီလားလွတ်ပြီလားသွားစရာလိုသေးလားငရေထမင်းမယ်မယုံရင်ဆက်ပြီးပြီလားမယုံတဲ့လူကိုအတွက်ဆက်ပြီးပြီလားဒါဆိုမယုံရောလွတ်လားလွတ်တယ်မလို့လို့ရှာခလုတ်တိုက်တယ်မယုံရင်ဆက်ပြီးလားဒါဆိုမယုံရင်လွတ်လားမတိကြပါလေကျန်းစာရော36ဖျားသခင်သားတော်ကိုယုံကြည်တော်သူအပေါင်းတို့သည်ပျက်စီးခြင်းတို့တိကျပါလေယုံရင်ငရဲသွားစရာထမင်းမဲ့ယုံလို့ဆက်တာလားဆက်ပြီးတာကိုယုံတာလားယုံရင်ငရဲသွားစရာမယုံရင်ငရဲသွားမယ်ဆိုတဲ့ကြမ်းမရှိလား
ယောသုံး၁၈ဖျားသခင်၌တပါးတည်းသောသားတော်ကိုမယုံကြည်သောကြောင့်ယခုပင်အပြစ်စင်ခြင်းခံရတယ်မယုံရင်တော့မရဘူးလို့ကျမ်းစာကတိကျပြောတယ်ယောသုံး၁၈မှာ၁၆မှာတော့ယုံရင်လွတ်တယ်၁၈မှာတော့မယုံရင်ခံရမယ်တိကျပါတယ်အဲ့ဒါပဲအဲ့ဒါလေးကိုဥပမာတစ်ခုပြောပြီးကျွန်တော်အဆုံးသတ်မယ်လူတွေကအဆုံးသတ်ဆိုအရင်ပြောတာလေကျွန်တော်ကလေအဲ့လိုအဆုံးသတ်၆ခါရှိတယ်အဲ့တော့ကျွန်တော်စင်ကာပူရောက်တော့ဖုန်းလေးကဖုန်းဆက်ပြန်ငန်းနီးကြတော့ဖုန်းကိုလေပလန်ချင်းရတယ်တရက်ကိုပြား20နှုတ်တယ်ဆက်ဘလောက်ဆက်ဆက်ပတ်ဆက်မနှုတ်ဘူးတရက်ပြား20ပဲနှုတ်တယ်ကြိုက်တဲ့လောက်ဆက်ပတ်ဆက်တရက်ပြား20နှုတ်ဒါပဲဘာမှပြန်တော့မယ်ဆိုရင်ကျွန်တော်ကဘာလုပ်သင့်လဲဆိုတော့လေဆက်ဖုန်းဆက်တလောက်ပဲနှုတ်ပါဆိုတဲ့ plan ကိုချင်းရမယ်ဒါမှကျွန်တော်ဗမာပြည်ရောက်သွားပြီဆိုကျွန်တော်မဆက်တော့ဘူးလေအဲ့ဒါနှစ်မျိုးရှိတယ်တရက်ကိုပြား20နှုတ်တာကြိုက်သလားဒါမှမဟုတ်ရင်ဖုံးဆက်တလောက်ပဲနှုတ်တာကြိုက်သလားဟိုမှာနေတော့အားရပါးရပြောကြတယ်ဆိုတော့ပြား20ပဲနှုတ်ဆိုတော့ကြိုက်တာပေါ့နော်ဗမာပြည်ပြန်တော့ plan change ဖို့မေ့တော့ဆက်တလောက်ပဲနှုတ်လို့လောက်ရမှာဗမာပြည်ရောက်တော့သတိရသွားရောဟိုမှာနေ့တိုင်းဘယ်လောက်နှုတ်ပြီလဲနှုတ်နှုတ်နှုတ်2လ3လ4လကြာတော့ဗမာပြည်မှာလေအိုပြန်နေစနှုတ်ရင်နှုတ်ရင်ဖုန်းထဲမှာပတ်စံကုန်သွားတဲ့အပြင်အကျွေးပါမှတ်သွားတာစံတိုးပြန်နေစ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 ပေါင်းသွားတာလာနေကြည့်ပြီးတော့စင်ကာပူလေးရောက်တော့ဖုန်းဆက်တော့ဟယ်လိုအင်မတန်အတန်ကောင်းကောင်းလေးနဲ့ပြောတယ်နစ်ဖုန်းအကျွေးရှိတယ်ဖမပြစင်ကူပြန်ရောက်တော့လေအကျွေးရှိတယ်တဲ့ဟာဟုတ်တာဗောပြန်နေစတွေနှုတ်ခက်တာနဲတာမဟုတ်ဘူးဆက်လို့မရတော့ဘူးဘလို့လို့ထားလိုက်တော့အကျွေးရှိတာတည်သွားပြီထားလိုက်တော့ခဏနေတငယ်ချင်းကဖုန်းဆက်တယ်စံတိုးရောက်တာကြတော့ဖုန်းဆက်တငယ်ချင်းကဖုန်းထဲမှာအတန်ကောင်းကောင်းနဲ့တယောက်ကပြောတယ်နင်ဆက်တဲ့ဖုန်းကအကျွေးရှိတယ်ဒါကြောင့်မရဘူးဆက်လို့အဲ့ဒီတငယ်ချင်းကဒုက္ခပဲစံတိုးကလည်းရောက်တာနဲ့အကျွေးဒီညထမင်းစားဖိတ်မလို့ပါဆိုသူကလည်းထမင်းကျွေးကျင်တာထမင်းကျွေးကျင်တော့ဖုန်းဆက်ရတော့မလေမဆက်ရင်ကျွန်တော်ဘယ်လိုလုပ်သိမလဲအဲ့ဒါနဲ့သူဘာလို့ရလဲဆိုကျွန်တော်စကားပြောကျွန်တော်အကျွေးကိုသူအရင်ဆက်ပေးရတယ်ကျွန်တော်မသိဘူးသူဖုန်းနဲ့လှမ်းပြီးတော့ပတ်စံကတ်ကိုချစ်ပြီးတော့မှထည့်ပေးလိုက်ထက်ဆိုအကျွေးကြည့်တာကျွန်တော်မသိဘူးဖုန်းကတောင်းတောင်းအတမ်းပြီးတော့ချိလိုက်တော့ကျွေးကြည့်သွားပြီမလီဝမ်းသာတာချက်ချင်းနပတ်နှိပ်ပြီးတော့ပတ်စံဘလောက်ဝင်လာလဲကြည့်လိုက်အမေငါချက်အပူရှိသေးတယ်အကျွေးကြည့်တဲ့ပြင်ငါချက်ဘူးကျေးဇူးတော်ပဲဟာလေလုယာထဲတာလိုက်ဘသူဆက်လဲသိလားသိဦးသိဦးမသိဘူးဆက်ချင်တယ်လို့ဆက်ဆက်ဖို့အရေးကြီးတယ်တေးဦးဆက်ဆက်ကလာဆက်ဆက်မလားနှစ်ချင်းဆက်ဆက်အေးကြီးဆက်ဆက်အေးမကြီးဟူဆက်သွားဖို့အရေးကြီးတယ်ခိုင်းဖုန်းဝင်လာတော့တငယ်ချင်းကကိုစံတို့နေရလဲအကျွေးနေတယ်တခါတခါလာရင်လို့ရင်ပြောစမ်းမှာအပြင်မှာဧည့်သည်တွေရှိတယ်နှစ်ဖုန်းကအသံကျဲတာစပီကာမပွင့်တော့သူ့အတန်တော်တော်ဆော်ရတယ်။သူများခွာရပါလေဆိုကမှသူကအကျွေးတွေနဲ့လာပြောတယ်။အေးဒီညထမင်းစားမယ်တဲ့။ငါထမင်းကျွေးမယ်တဲ့နင်း။အေးဝမ်းသာတယ် thank you ။ဒါပေမဲ့တဲ့ပတ်စံ20ပို့ယူခဲ့တဲ့နင်းဖုန်းထဲမှာငါပတ်စံ20ထည့်ထားပြီးတာတဲ့။အကျွေးဆက်ထားပြီးတာတဲ့။ပြန်ပေးတယ်မပေးဘူးလို့ပေးတယ်။သူ့ဘသူဆက်ခံတယ်သူ့ဆက်ပြီးတော့။ဘာပြောသိသွားပြီလေ။ကျွန်တော်ဖုန်းဆက်ခြင်းနဲ့ဆိုကျွန်တော်ကအဆက်ပြလို့ရတယ်အဆက်သဘောတူတယ်အဆက်ပြလို့ပြီးမှဆက်လို့ရတယ်ဖုန်းကသူအကျွေးဆက်ပင်မဲ့လဲကျွန်တော်ကသဘောတူอ่ะအဆက်ပြလို့ရတယ်မဟုတ်ရင်ဆက်လို့မရဘူးကျွန်တော်လက်ခံဖို့လိုတယ်အဆက်ပြလို့ကျွန်တော်ခေါ်လို့မရဘူးအဲ့တော့ကျွန်တော်ကလည်းအဲ့လောက်တော့ပဲအားမလို့အကျွေးဆက်တယ်လို့ရှိတယ်မလားဘသူဆက်ဆက်ပေါ့အဆက်တောက်လျှောက်ကောတော့ဟိုကောဒီကောကောတော့ဟာအဲဘုံခေါ်တော့ပြီးပြီကျွန်တော်အကျွေးကိုသူဆက်တာလေကျွန်တော်ပြောမယ်နော်လှမ်းဆက်ပြီးလို့ရလားရလားဖုန်းနဲ့အကျွေးဆက်ပြီးလို့ရလားခမရအကျွေးကိုယေရှုလှမ်းဆက်ပေးတာလေခရအကျွေးယေရှုဆက်ပေးတာကားတိုင်းမှာအသက်နဲ့လဲပြီးဆက်ပေးတာဟုတ်လားခမရကအဆက်ပြလို့ရမယ်ရှုံးကြည့်တယ်
တော့ဆိုခင်ဖုန်းကောလို့ရပြီမယုံဘူးမယုံရောဆက်ပြီလားကဲပြောမယ်ဆက်ပြီလားအဲ့ဒီဖုန်းအကျွေးအဆက်ပြီပြီလားမယုံလဲဆက်ပြီပြီလေဒါမဲ့ခင်ဗျားမယုံမလားအဆက်မလုံမလားဘယ်မှခေါ်လို့မရမရဘူးလေခင်ဗျားယုံမရတာလေအခုယေရှုခင်ဗျားပြည့်ကျင်ဆက်ပြီပြီလားမယုံရင်ဆက်ပြီပြီလားစပီးပြီမယုံရင်လေယုံမငရေရလွတ်တာမယုံရင်ငရေသွားတယ်မဆက်လို့လားမယုံလို့လားဒါကြောင့်ကျွန်တော်ပြောမယ်ခမယုံယုံမယုံယုံဘာလူမျိုးဖြစ်ဖြစ်ဘာဘာသာဖြစ်ဖြစ်ယေရှုကလေအားလုံးအပြစ်ကိုဆက်တာခရိယာမှာဥစားပေးဆက်တာမဟုတ်ဘူးတရုတ်တွေဥစားပေးဆိုငါကလာနောက်ဆုံးတန်းစီရမှာလို့ဘူးယေရှုမခွဲဘူးအားလုံးပြစ်ကိုဆက်တာခင်ဗျာယုံယုံမြုံဆက်ပြီဒါပေမဲ့ခင်ဗျာအဆက်လုံးဖို့လိုတယ်ဟုတ်တယ်ငါပြစ်တယ်ယေရှုဆက်ပြီလို့ယုံရင်ငရဲသွားစရာလိုလားလိုလားလုံးဝမလိုတော့ဘူးကိုကြောင့်လားယေရှုကြောင့်လားယေရှုကြောင့်ကိုကောင်းတာလားဖခင်ကောင်းတာလားကဲမလားကဲပြီးပြီလားပါးစပ်နဲ့လားအသက်ပေးပြီးတော့လားနှစ်ချင်းခံလို့လားယေရှုကြောင့်လားယင်းနှစ်ချင်းကြောင်လားယေရှုကြောင်လားယေရှုကြောင်ဖခင်ကြောင်ကကဲတာလားဖခင်ကဲတာလားဖခင်ကဲတာအဲ့ဒါရှင်းနေအောင်သိဖို့လို့အဲ့ဒါကိုယုံကြည်လက်ခံရင်ငရဲသွားစရာလို့လားလို့လားမလို့တော့ဒါကြောင့်လို့မှတ်ထားပါဏိကုန်းချုပ်မယ်ဒီမှာကြည့်ဘာသာတရားကောင်းလားကောင်းလားဘာသာတရားဆိုကဲလားခိုင်းလားကိုယ့်ကိုလုံးမလုံးနိုင်တို့ပဲအောက်မောင်းလားဓမ္မဘာသာတရားနဲ့ယေရှုယေရှုကကဲလားခိုင်းလားပါးစပ်နဲ့လားအသက်နဲ့လားဘာသာခွဲလားခရိယံလုံးမငရေကလွတ်တာလားမလုံရောလွတ်လားကဲပြောမလုံရောလွတ်လားလွတ်လားကားလိုက်မှာပြည့်ကျဲဆက်တာကိုယုံရင်လွတ်ပြီလေထမင်းမယ်နော်ခရိယံနေငရေသွားဖို့ရှိလားရှိလားအပေါ်ကျတော့ချင်းပေါ်ကျတော့ချင်းတရားဟောဆရာတွေကငရဲသွားဖို့ရှိလားအိုးအများကြီးပဲမသက်23:35မှာပါတယ်လေအမှုတော်ဆောင်နေငရဲရောက်တဲ့အကြောင်းသူတရားဟောဆရာတွေပဲဒါပေမဲ့သူတို့မယုံဘူးဟဲ့လားအဲကြောင့်ငရဲသွားတော့ကျန်းစာမှာပါပြီးသားယေရှုကိုယ်တိုင်ပြောတယ်လေမသက်23:35မှာအသက်ရှင်တဲ့ဘုရားကိုယ်ကိုယ်ရဲ့လူတွေလည်းငရဲသွားဖို့ရှိတယ်လေယောမကို29မှာပါတယ်လေအသက်ရှင်တဲ့ဘုရားကိုယ်ကိုယ်ရဲ့လူတွေငရဲရောက်တာဘာလို့လဲမယုံလို့ဣသရေလူမျိုးတွေငရဲမှာအများကြီးတဲ့တိချာပါတဲ့ကဲတညင်းမရဘူးတဲ့ဘာကြောင့်လဲမယုံလို့အဲ့တော့ဓမ္မကြီးဘာသာကကဲလားယေရှုကကဲလားဒါရှင်းနေအောင်သိဖို့လို့တယ်အဲ့တော့ဒီနေ့သင်အသက်တာကိုယေရှုပါလဲကဲပြီးပြီလက်ခံတဲ့သူအဆက်လက်ခံတဲ့သူလွတ်တယ်ဘီရလူပြောလိုက်တိချာစဉ်းစားလို့ယုံပြီးသလိုလိုမယုံသလိုလိုဒုက္ခပါပဲငါနှစ်ချင်းတော့ခံပြီးပြီအခုမှကဲတာလာတိနေဒုက္ခပဲအဲပြဿနာပဲငါအရင်အစရာကြီးလဲရှင်းနဲ့မရှင်းပြဘူးရေထဲဆွဲနှစ်ပြီးတော့ပရိသန်ကပ်ပြားလေးပဲပြေးလိုက်တာငါလက်ဆက်တော့အခုမှတိတယ်ကပ်ပြားကဲတာမဟုတ်ယေရှုကကဲတာအဲ့ဒါအဲ့တော့ကျွန်တော်ဖတ်ပြမယ်အချင်းသူသည်လူတို့ရှေ့မှာငါကိုဝန်ခံအံ့ထိုးသူကိုငါခမဲတော်ရှေ့မှာငါဝန်ခံပြီအကျဉ်သူသည်လူတို့ရှေ့မှာငါကိုညင်းပယ်အံ့ထိုးသူကိုငါခမဲတော်ရှေ့မှာငါညင်းပယ်ပြီအတိတ်ကယေရှုအဲ့လိုပဲပြောတယ်လူတွေရှေ့မှာမင်းယုံရင်ပြက်ပြက်ဝန်ခံဟုတ်တယ်ကျွန်တော်ယေရှုကိုယုံတယ်ယေရှုကျွန်တော်ကိုကယ်ပြီးပြီဒါကြောင့်ကျွန်တော်ငရဲမသွားတော့တိတ်တိတ်လေးဂျောင်းတောင်မှာဝန်ခံတာလားလူရှေ့မှာလားလူရှိမှာတခြားပြောတဲ့ကျမ်းစာကနော်အကျဉ်းသူသည်လူတို့ရှိမှာငါကိုဝန်ခံအပ်ထိုသူကိုငါခမဲတော်ရှိမှာငါဝန်ခံပြီအကျဉ်းသူသည်လူတို့ရှိမှာငါကိုညှင်းပယ်အပ်ထိုသူကိုငါခမဲတော်ရှိမှာငါညှင်းပယ်ပြီပြောပြီးသားအဲ့တော့လူရှိမှာဝန်ခံရင်တင့်ကိုလည်းတရက်ကြယေရှုကခမဲတော်ရှိမှာဝန်ခံမယ်တင့်လူရှိမှာသူကိုဝန်မခံဘူးနော်ယေရှုလည်းခမဲတော်ရှေ့ကျတင့်ကိုဝန်မခံဘူးပြောပြီးသားပဲဒါကျမ်းစာကပြောပြီးသားသ
ten khari ya phi phi taya ho sia phi phi ba phi phi sai hu yesu a budu ma mien na ma lai hu lu shi ma haut de di yesu nga o ke de nga khu tbo paw bi da so nga khu wan khan me wan khan ne tu lut de ha nga khu ma shin da a yin ne ya le khari ya be li da mo le a yin no a buddha ba da li something more to khu khu phit ma bu da mae a khu ma nga shin ne nga khu yesu ko wan khan me so yi pye pye ta ta yesu o tin wan khan tin lo myaw me yesu a ji ni ne a long set bi bi no budu accept lo mle ji ne budu wan khan le te cha pyo bi da a chin tu di lu ro shit ma nga ko wan khan thu tu ko nga khme ro shit ma nga a chin tu di lu ro shit ma nga ko nyin pe an thu tu ko nga khme ro shit ma nga nyin pe lu shit ma wan khan na yi ji la yi ji la yi ji de ba lo le phaya pyo de pyo de saka a long yi ji de da ja aku chein ma chano wan khan pe me break pi ro me pi da ne ma song tin tachin da bou chin ma me ပြီးကျွန်တော်သင်္ကန်းစာနောက်တစ်ခုကို15မိနစ်တင်မယ်15မိနစ်တင်ပြီးဟို lunch စားမယ်ဆိုအခုဒီသင်္ကန်းစာကိုဖြတ်လိုက်ပြီးကိုကိုကိုမေးလူရှိမှာငါကဲ့တင်ခြင်းအကြောင်းအခုငါသဘောပေါက်ပြီအရင်ကတည်းကငါဒါတွေနားလည်ပြီးသားခရစ်တော်ကိုလက်ခံပြီးသားဆိုရင်သင်ထိုင်နေပါမလို့ဦးတင်ဒါပေမဲ့အခုမှငါရှင်းရှင်းလင်းလင်းသဘောပေါက်တယ်နေချင်းခံလို့မဟုတ်ဘူးပွဲတော့စားလို့မဟုတ်ဘူးအလှငွေပေးလို့မဟုတ်ဘူးခရစ်ယာန်လုပ်လို့မဟုတ်ဘူးယေရှုငါပြစ်ကိုဆက်လို့ပါဇက်နဲ့မဟုတ်အသက်ပေးပြီးဆက်ခဲ့တာအခုမှငါသဘောပေါက်တယ်ရှင်းရှင်းလင်းလင်းနားလည်ပြီဒီကိစ္စငါအခုရှင်းသွားပြီအခုငါခရစ်တော်ကိုဝန်ခံမယ်ဆိုရင်ရှိတဲ့နေရာကနေသင်မတ်တရက်ကျွန်တော်ဆုတောင်းပေးမယ်ရှိတဲ့နေရာကနေမတ်တရက်အရင်ကနားလည်တဲ့သဘောပေါက်တယ်ဆိုမလို့ခုမှငါရှင်းရှင်းလင်းလင်းသဘောပေါက်တယ်ဆိုရင်ရှိတဲ့နေမှာတင်မှတ်တည်းရဲ့အကျဉ်သူဒီလူတို့ရှေ့မှာငါကိုဝန်ခံရင်ငါခမဲတော်ရှေ့မှာထိုသူကိုငါဝန်ခံမယ်ဒါယေရှုပြောတဲ့စကားဖြစ်တယ်အခုချိန်မှာဟာငါအခုသဘောပေါက်သွားပြီအခုမှငါရှင်းတယ်ဆိုရင်တင့်အတွက်အခွင့်အရေးအခုရှိတယ်တင့်ကိုအခွင့်အရေးပေးမယ်အခုမှသဘောပေါက်တယ်ဆိုရင်အခုကျွန်တော်ဆုတောင်းပေးမယ်ဝန်ခံတာသင်ပေးမယ်တခါတည်းပဲဆူတောင်းပေးမယ်ရှိတဲ့နေရာကနေမတည့်ရက်ဘေးရလူနဲ့မဆိုင်ဘူးသူများရက်လည်းမရက်နဲ့သူများထိုင်လည်းမထိုင်နဲ့သင်နဲ့ဖယားနဲ့ဆိုင်တယ်ခုမှသဘောပေါက်တယ်ငါနားလည်ပြီဆိုရင်အခုရှိတဲ့နေရာမှာသင်မတည့်ရက်ပါကျွန်တော်သင်ကိုအခွင့်ရေးပေးတယ်သင်နဲ့ဖယားနဲ့ပဲဆိုင်နေအခုငါဝန်ခံမယ်ဆိုတဲ့လူရှိရင်မတည့်ရက်ပါကျွန်တော်ဆူတောင်းပေးမယ်ရှိခဲ့ရင်ကွာကိုစဉ်းစားတမိနစ်ချိန်ပေးမယ်ရှိရင်မတည့်ရက်အရင်ကတည်းကငါတည်ပြီးသားပါဆိုရင်ကိစ္စမရှိဘူးဝန်ခံပြီးပြီဆိုရင်ကောင်းတယ်ဝမ်းသာတယ်ငါတခါမှဒါမျိုးဝမ်းမခံဘူးဘူးငါအခုဝန်ခံမယ်ဆိုရင်တင်မတည့်ရက်ကျွန်တော်ဒီကနေ့ဆုတောင်းပေးမယ်တမိနစ်ချိန်ပေးမယ်ရှိလားတင်စဉ်းစားတင်နဲ့ဖျားနဲ့ပဲဆိုင်နေကျွန်တော်နဲ့မဆိုင်တင်ကသဘောတူတယ်ငါဝန်မခံရသေးဘူးငါဝန်ခံမယ်ဆိုရင်မတည့်ရပါအခွင့်ရပေးမယ်ရှေ့မတည့်ရဝန်တာတယ်ဝန်တာတယ်ရှေ့မတည့်ရကိုနဲ့ဖခင်နဲ့ပဲဆိုင်နေဝန်တာတယ်နော်ဘသူကြောင့်မှမဟုတ်ဘူးယေရှုကြောင့်ဖြစ်တယ်ဖခင်နာမဘုန်းချီးပါစေဝန်တာတယ်ရှေ့မတည့်ရပေးပါကျွန်တော်ဆုတောင်းပေးမယ်ဝန်ခံတာပြောပြမယ်ပြီးဆုတောင်းပေးမယ်ရှေ့မတည့်ရပါဝန်တာတယ်ဝန်တာတယ်အဲ့ဒီဝန်ခံတဲ့အကျိုးဆိုတာတသက်ပဲเนาะအဆက်မလုံမချင်းသင်ဘာမှဖုန်းကခေါ်လို့မရဘူးအဆက်လောက်ရမယ်တစ်ချိန်ကျရင်ဘာကွာသွားမလဲဆိုခရိယန်တွေကဟာ तू နဲ့ငါတူတူပဲလीသင်တန်းတက်တာ तू နဲ့ငါတူတူပဲလीခရစ်တော်ယုံတာ तू နဲ့ငါဘဝအသက်တာအောင်မြင်တာမတူပါလားဆူတောင်းခြင်းမှာလဲဖခင်နားညောင်းတာမတူပါလားငါတို့အသက်တာတွေဘလို့ဖြစ်တာလဲမတူဘူးအဆက်လောက်တာနဲ့မလောက်တာကွာတယ်အဆပ်လောက်တာနဲ့မလောက်တာကွာတယ်။ဒါကြောင့်တင်ကိုယ်တိုင်ဘုရားသခင်ရှေ့မှာအဆပ်မလောက်ရသေးဘူးဆိုရင်တင်မတည့်ရဲ့ဝန်ခံလိုက်တင်ဘဝတက်တာထူချမယ်။ဟာလေလုယာ။တင်ကိုယ်ခွင့်ရပေးထားပြီးပြီကျွန်တော်ဆုတောင်းပေးမယ်။ဝန်ခံခြင်းနဲ့သူရှိသေးရင်နောက်ဆုံးအချိန်ခေါ်မယ်။မတည့်ရပါ
ဒီသင်္ကန်းစပြန်မတင်တော့ဘူးပြီးသွားပြီတစ်ချိန်ပဲရှင်မတရက်တင့်အတွက်ခွင့်ရဖြစ်တယ်ဟုတ်ပြီအဲ့ဒီရှိတဲ့နေရာမှာဟုတ်ပြီရှိတဲ့နေရာမှာမတရက်နေပါဒီကနေသင်ပေးမယ်ရှိသေးလားခွင့်ရပေးမယ်ဝမ်းသာတယ်ဝမ်းသာတယ်သင်အသက်တာအတွက်ခွင့်ရပဲ accept လုပ်ပါချက်တော်ညီကိုမောင်တော်မဘုရားသခင်သင်ကိုသိတယ်ဘုရားကသင်ကိုချစ်တယ်သင်အတွက်အသက်ပေးထားတယ်သင်အတွက်ယေရှုမရှက်ဘူးယေရှုကသင်အတွက်မရှက်ဘူးအသက်ပါပြီးပြီးကြတာသင်ယေရှုကိုရှက်ကောင်းရှက်မယ်ဒါပေမဲ့ယေရှုကသင်အတွက်လုံးဝမရှက်ခဲ့ဘူးအဝတ်စားပါဗလာအသက်ပြီးပြီးကြသွားတဲ့ဖခင်သင်ကိုချစ်လွန်အောင်ကြည့်လို့သူအရှက်ပါပြီးခဲ့တယ်အသက်လည်းပြီးခဲ့တယ်ခမဲတော်ဆွန်ခြင်းကိုခံခဲ့တယ်သင်သူ့ကိုမရှက်နဲ့အကျဉ်သူသည်လူတို့ရှေ့မှာငါ့ကိုရှက်ရင်ငါသည်လည်းထိုသူကိုခမဲတော်ရှေ့မှာရှက်မယ်ကျမ်းစာကပြောတယ်ချက်တော်ညီကိုမောင်တော်မခရစ်တော်နဲ့ပတ်သက်လာရင်မရှက်ပါနဲ့အဆက်ပလုပ်ပါသင်အတွက်ပြောတာဖခင်အတွက်ဘာမှမဟုတ်သင်ဘဝအနာဂတ်အတွက်ပြောနေတာဒါကြောင့်ရှိသေးရင်အမြန်ဆုံးမတရက်ပါသင်ကိုဘုရားသခင်စောင့်နေတယ်ဘုရားရှင်သင်ကိုအခွင့်ရေးပေးနေတယ်ဒါနောက်ဆုံးသင်ခန်းစာဖြစ်တယ်ဒီသင်ခန်းစာနဲ့ပတ်သက်ရင်ပြန်သင်ဖို့မရှိဘူးရှိရင်မတရက်ကျွန်တော်ဆုတောင်းပေးမယ်ရှိတဲ့လူတွေကျွန်တော်နောက်ကလိုက်ဆိုပေးပါအဲ့ဒီမတရက်ထားတဲ့မိဘညီကိုမောင်တော်မတွေကျွန်တော်နောက်ကလိုက်ဆိုပေးပါကျွန်တော်ရှေ့ကတိုင်ပေးမယ်ယေရှုခရစ်တော်ဘုရားအကျွန်ုပ်ဒီပြစ်သားဖြစ်ပါ၏မိမိကိုမိမိမကယ်နိုင်ပါတိုးတော်လဲကိုတော်ရှင်သည်ကျွန်ုပ်ကိုချစ်၍ကျွန်ုပ်အပြစ်ကိုစားလဝါကတိုင်မှာအသေးခံပြီးအသွေးသွန်းကကျွန်ုပ်အပြစ်ကိုဆက်ပြီးစေကျော်ပြီးသောကြောင့်ယေရှုတင်ပါ၏ကြိုခြင်းကိုခံပြီးတုံးရမြောက်သောနေ့မှာသေခြင်းမှရှင်ပြန်ထမ်းမြောက်တဲ့ဘုရားဖြစ်ကြောင်းယုံကြည်လက်ခံပါ၏ကိုတော့ကိုကျွန်ုပ်ဤကဲ့တင်ပိုင်ရှင်အရှင်သခင်ဖြစ်ဝန်ခံပါ၏ကျွန်ုပ်နှလုံးသားထဲမှာဝင်ရောက်ဂိမ်းဝတ်ပါကျွန်ုပ်ကိုအုပ်ဆိုးပါကျွန်ုပ်ကိုလမ်းပြပါယေရှုနာမ၌ဆုတောင်းပါ၏အာမင်ယေရှုရှင်ဘုရားနာမတော်ချီးမွမ်းပါれဒီနေ့ဝန်ခံနေတဲ့သားသမီးတွေကိုတော့မြင်ပါတယ်ကိုတော့ရှင်ဖျားလက်တော်စံတန်းပါကိုတော့ကျေးဇူးပြုပါယေရှုကိုကယ်တင်ရှင်ဖြစ်ယုံကြည်လက်ခံတဲ့သားသမီးတွေဝန်ခံတဲ့အပေါ်မှာဖျားရှင်လက်တော်တကူတော်ကိုခံစားစေပါအနာရောဂါကနေလွတ်မြောက်ခြင်းဆုံးရှုံးခြင်းတွေကလွတ်မြောက်ခြင်းဝမ်းနည်းခြင်းတွေကလွတ်မြောက်ခြင်းပျက်စီးခြင်းတွေကလွတ်မြောက်ခြင်းချို့တဲ့ခြင်းတွေကလွတ်မြောက်ခြင်းကြေကွဲခြင်းတွေကလွတ်မြောက်ခြင်းစင်ရခြင်းတွေကလွတ်မြောက်ခြင်းကျင့်ခြင်းအမင်္ဂလာမှလွတ်မြောက်ခြင်းအတ္တအဟောင်းထဲမှလွတ်မြောက်ခြင်းစုံလင်းစွာခံစားစေပါယေရှုနာမနဲ့ကောင်းချီးပေးပါ၏နေ့စဉ်ကိုတော်လမ်းပြပြည့်ပြင်းတဲ့အရာသာသူတို့အတ္တမှာတက်ရောက်ပါစေတခင်ယေရှုနာမ၌ယိုသေးစွာဆုတောင်းပြီးအနံပါတဲ့အဖဖျားအာမင်အားလုံးဖျားခင်ကောင်းချီးပေးပါစေခုချိန်မှာမဆုံတင်ကိုလက်